nhìn vào cái mà mấy anh đông nam bộ cái đồng bạc cái về lần này biết sao để biết anh cha mẹ bây mà có thể ra mình suy thì ai pension biết phía sau nó mà đã đóng trên nhiều số biết chỉ có bù giúp bù nhiều là sẽ project hoàn số Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Namo Sambuddhassa Tenendu Tenananya Alo Menglava Ini ya 6 ရက် 5 လ 2020 Kasongavi Buddha ni po no Kasongavi Buddha ni mo so no tinja met tingan sa la ro moha musai Akudo alone ye nipcha khan ya sait myu be Mohaမရှိလောကမရှိဘူးဒေါသလည်းမရှိဘူးဟုတ်ပြီမောဟမှုစိတ်ကနှစ်ပါးရှိတယ်မောဟမှုစိတ်နှစ်ပါးမောဟမှုစိတ်နှစ်ပါးကဘာလဲဆိုရင်ဝိစိကိစာနဲ့ဩဒေစာဝိစိကိစာကိုပြောခဲ့ပြီတန်တရားဖြစ်တယ်သို့မဟုတ်အာကုသို့လောမှာမကြောက်ဘူးနံပါတ်1အာကုသို့ဖြစ်မှာကိုမကြောက်ဘူးနံပါတ်2ဒုစရကျွလို့မှာကိုမကြောက်ဘူးအဲ့ဒါကဝိစိကိစ္စပဲဩဒိစ္စကအာကုသို့ဖြစ်နေမှလည်းမသိဘူးကုသို့လုပ်နေမှလည်းမသိဘူးဒါကြောင့်မို့ဝိစိကိစ္စဒီအပေပို့ပြီးတယ်ဩဒိစ္စဒီနိဗ္ဗာန်ကိုတားပြီးတယ်သူတို့နှစ်ယောက်ပေါင်းနိုင်မှာတော့လူတစ်ယောက်ဟာအပေကိုကြားဖို့လည်းလွယ်သွားတယ်လို့နိဗ္ဗာန်ရဖို့လည်းခက်သွားတယ်အဲကြောင့်လူတွေဘာဖြစ်လို့အာဟုတုဒုစရကိုလုပ်နေတာလဲကျွလွန်တာလဲရှားကြမဟုတ်ဘူးဝိစီကိစ္စကိုလုံးတဲ့ကာယကံမှုဝစီကံမှုမနောကံမှုနဲ့ပတ်သက်ပြီးတော့မကြောက်ဘူးမလန့်ဘူးဘာဖြစ်လို့မကြောက်တာလဲမလန့်တာလဲဆိုတော့ကံနဲ့ပတ်သက်ပြီးယုံကြည်မှုမရှိဘူးယုံတဲ့ဆိုတော့မှကြောက်စိတ်မရှိဘူးဦးဇင်းတို့ခြေရဝါဒဗုဒ္ဓဘာသာကိုကိုးကွယ်တဲ့ပုဂ္ဂိုလ်တွေကကုသိုလ်အကုသိုလ်ကိုသိကြပါတယ်ဒါပေမဲ့ကုသိုလ်ကိုလုပ်ကြတယ်လို့အကုသိုလ်တွေလုပ်ကြတယ်လူတိုင်းဟာမကောင်းတဲ့ကျိုးကိုမလုပ်ချင်ဘူးမကောင်းတဲ့ကျိုးကိုမလုပ်ချင်မကောင်းတာမလုပ်တယ်ဆိုပါစို့အစကိုမကြိုက်ဘူးမျိုးသေးစားတယ်အစကိုမကြိုက်ဘူးလို့ပြောသေးတယ်မျိုးသေးစားသေးတယ်ဆိုတော့ဒါဟာမကြိုက်ဘူးလို့ပြောရမရဘူးတဲ့ဒီတိုင်းပဲအပေကိုကြောက်တယ်ပြောပြီးတော့အပေရောက်စေတဲ့ဒုစရလုံးနေတဲ့ပုဂ္ဂိုလ်ကအပေကြောက်တယ်လို့ပြောရမရဘူးတဲ့ဒါဆိုရင်ဝိသိကိစ္စဩကံကအကျိုးပေးမယ်ဆိုတဲ့အရာနဲ့ပတ်သက်ပြီးတန်တရားရှိသေးတယ်သို့မဟုတ်ယုံကြည်မှုတကယ်မရှိသေးဘူးတဲ့အဲဒါကြောင့်ဝိသိကိစ္စကအပေပို့နိုင်စွမ်းရှိတဲ့အတွက်သောတာပန်ဖြစ်တဲ့အခါမှာဝိသိကိစ္စကိုဖယ်ပြတယ်သောတာပန်ဖြစ်တဲ့ဝိသိကိစ္စဖယ်လိုက်တဲ့အတွက်မဖြစ်လေအပေတော့မကြတော့ဘူးဒါပေမဲ့သောတာပန်လေးမရဘူး
နိဗ္ဗာန်မြတ်မောင်ပြုနိုင်တာပဲရှိတာအဲကြောင့်နိဗ္ဗာန်ဆိုတဲ့ကောင်လာပါလိမ့်မယ်ယာနိဗ္ဗာန်ရဲ့ရောက်နိဗ္ဗာန်ရဲ့ဟောပြီမောဟမှုစိတ်နှစ်ပါးဝိသေကိစ္စနဲ့ဩကိစ္စဘာဖြစ်လို့ဒီစိတ်တွေကဖြစ်လာတာလဲနိုင်ငံတိုင်းမှာသမ္မတရှိမယ်ဝန်ကြီးချုပ်ရှိမယ်သမ္မတဝယ်ဖြစ်ဖြစ်ဝန်ကြီးချုပ်ဝယ်ဖြစ်ဖြစ်အကြံပေးရရှိလို့ဆိုတာရှိတယ်အဲ့ဒါကိုအရင်ခေတ်ကဘယ်လိုလုပ်လဲပညာရှိအမတ်ပေါ့ဘေကအမိတ်ကိုထုတ်ကျင်တဲ့ထုတ်တာမဟုတ်ဘူးလုပ်ချင်တဲ့လုပ်တာမဟုတ်ဘူးပညာရှိအမတ်တွေရဲ့အကြံပေးချက်ကိုနားထောင်ပြီးမှလုပ်လို့ပဲတဲ့စိတ်ကဖြစ်ချင်လို့ဖြစ်တာမဟုတ်ဘူးအဲ့ဒီစိတ်ကိုအကြံပေးနေတဲ့စိတ်တွေအဲ့ဒါဖြစ်စေတဲ့အကြောင်းတွေဟာဘယ်ပါလဲဆိုတော့ဒီမောဟတခုရမယ်အဲ့ဒီမောဟကဒီသင်ဒါကိုမသိသင်ဒါကိုဒီသိနာမသိဘူးတကယ်ဆိုသိတဲ့နာဒုက္ခသစ္စာဘုရားဘဝရတဲ့ပုဂ္ဂိုလ်အလုံးဒီဒုက္ခကြားထဲမှာနေရဆိုသိဖို့လို့အဲ့ဒီဒုက္ခကိုဖြစ်စေခြင်းလောဘကိုသိဖို့သိရမယ်။အဲဒါဆိုမသိဘူး။မသိတဲ့နာမှသိတယ်။မသိတဲ့နာဘာလဲ။ဒုက္ခကိုဒုက္ခသွားသိတာ။တကယ်ဒုက္ခကသိရမယ့်အရာဒုက္ခဆိုတာမရှိဘူးလောကမှာ။ဓမ္မမှာတော့ရှိတယ်။တန်တိဒုက္ခနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်တွေနဲ့ဘဝချမ်းသာတဲ့အရာတွေပေါ့နော်။အဲဒါဆိုလို့ဒုက္ခကိုသိတဲ့တယ်။လောကနဲ့ပတ်သက်ပြီးစိတ်ဥစ္စာယတနာတိငါဥစ္စာမဟုတ်ဘူးငါမဟုတ်ဆိုတာသိရမယ်ဒါပေမဲ့ငါဥစ္စာငါဟာလို့မဟုတ်တဲ့ဟာနဲ့သိနေတယ်အဲ့ဒါဘာဖြစ်လဲဆိုတော့သိတဲ့မသိတဲ့ပဲလုံသိတာမလုံဘူးမသိတဲ့သိနေတဲ့ပဲမလုံသိတာကိုလုံတယ်တဲ့ဒါဆိုရင်မကြည့်တဲ့ကိုကြည့်တယ်ကြည့်တဲ့မကြည့်ဘူးဒါဆိုကြည့်တဲ့ဘာလဲကိုယ်တို့ဖြစ်စေတဲ့အရာဆိုကြည့်တယ်အာကုသိုလ်ဖြစ်စေတဲ့ရဆိုရင်ကြောက်နှလုံးပြီးတော့ဒီလိုတော့နောက်တော့တဲ့ခါမှာလည်းဒီတိုင်းပဲကုသိုလ်ဖြစ်စေတဲ့အရာဆိုနားထောင်အောင်မယ်အာကုသိုလ်ဖြစ်စေတဲ့အရာဆိုနားထောင်အောင်ဒါပေမဲ့အောက်မှာကဥဒိစ္စရှိနေတဲ့အတွက်ဘာဖြစ်လို့လူတွေကလေကုသိုလ်လို့ရင်ပြင်းမှန်းပြီးပြင်းလာတယ်အဲ့ဒါကိုချိနာလို့တော့တောင်းတာပေါ့နော်တကယ်တော့ကုသိုလ်ကိုစိတ်ဝင်စားတော့ဘာဖြစ်လို့ကုသိုလ်ရဲ့တန်ဖိုးကိုသိအောင်လုံးမပေးဘူးကုသိုလ်တန်ဖိုးကိုမသိအောင်လုပ်ပေးတာဥဒိစ္စကိုအဲ့ဒါကြောင့်မောဟကသိစွမ်းတယ်အဲ့ဆိုရင်သိတဲ့နာမသိတဲ့နာသိတဲ့အတွက်လုပ်တဲ့နာမလုပ်တဲ့နာလုပ်တယ်အဲ့ဆိုရင်တန်ត្រာကမလဲသိနဲ့လဲနေတယ်နိဗ္ဗာန်ကရောက်သိပြီမရောက်ဘူးအပယ်ကမကြားသိပြီနဲ့ကြားပါတယ်ဘာဖြစ်လို့လူတွေကသိတဲ့နာမသိတဲ့နာသိပြီးတော့မဟုတ်တာလုပ်တာလဲဆိုတော့နေအာဟိဝိကမရှိတာအဲ့ဒါကကိုတန်ဖိုးမထားတာလုံးသိတာလုံးတဲ့ပုဂ္ဂိုလ်ကကိုယ်ကိုတန်ဖိုးထားရတယ်ဆိုပါစို့စာမွေးဖြစ်မဲ့ပုဂ္ဂိုလ်တရားသူ့လို့က Facebook ပေါ်မှာမဟုတ်ဘူး TV ကြည့်နေမှာမဟုတ်ဘူးလွတ်လွတ်ပါလေစကြည့်ရတယ်အဲ့ဒါမှအလုပ်ကိုတန်ဖိုးထားရအောင်ဒါပေမဲ့စာမကြည့်ပဲနေ TV ကြည့်နေမယ် Facebook သုံးနေပဲဆိုရင်ဒါမရှက်ဘူးလို့ပြောရရောက်တယ်တော့မကိုကိုတန်ဖိုးမထားဘူးလို့ပြောရရောက်တယ်အဲ့ဒါစာမိုးဖြစ်တဲ့ကံမှာဘာဖြစ်လဲခက်ခက်ရမ်းကြုံရတယ်ဒီတိုင်းပဲဦးဇင်းတို့ဒီကိုတန်ဖိုးထားတယ်ဆိုရင်မကောင်းတာလုပ်ကိုမလုပ်ပါဘူးအဲ့ဒါမှအပင်မချမှာဩဒါပေမဲ့ကိုတန်ဖိုးထားတယ်လို့ပြောတဲ့လူတိုင်းဟာမောဟရှိနေတဲ့လူရဲ့မရှက်မကြောက်မရှက်ပဲနေပေါ့နော်ကိုတန်ဖိုးမထားမှလို့လေ destroy လုပ်နေရတယ်ပြောမှာပေါ့သားတွေသမီးတွေနိုင်ငံတွေဘာသာတွေနိုင်ငံတွေဘာသာတွေသားတွေသမီးတွေဘလို့ဖြစ်ပြီးတော့အပက်ကြတာကြတာပဲဒါဆိုအပက်ကြသွားပြီးလူပြန်ပေးကြည့်မင်းအပက်ကြတယ်လို့ကြတာပဲမကြတယ်မနဲ့ကြာသွားတာအဲကြောင့်အာဟိရိကတဲ့တိတိနာမသိတဲ့ပုဂ္ဂိုလ်တွေကကိုတန်ဖိုးထားမှန်းမသိတော့တန်ဖိုးထားမှန်းမသိရင် destroy ကလိုကျွန်းတော်ကြီးဖြစ်သွားတယ်အဲ့ဆို destroy ကျွန်းတော်လိုက်ပြီဆိုတာနဲ့ကိုတန်ဖိုးကိုချရရောက်တယ်
တန်ဖိုးချလိုက်တာမှာဖြစ်တယ်သုံးအနောတက်ပါမကြောက်တာအဲ့ဒါကပန်းဝန်ကျင်ကိုတန်ဖိုးမထားတာသို့မဟုတ်ပန်းဝန်ကျင်ကိုဂရုမစိုက်တာကြည့်အောင်ကိုနဲ့သူဆက်ဆက်မှုရှိမရှိကိုတန်ဖိုးထားရင်ပန်းဝန်ကျင်နဲ့တန်ဖိုးမြင်မာတယ်ဆိုတာနားလည်ဖို့လူတယောက်ကဆိုပါစို့မကောင်းတဲ့ဒုစရိုက်တစ်ခုကျူးလွန်လိုက်တယ်ဆိုပါစို့သူ့ကိုယ်သူတန်ဖိုးမထားတဲ့အတွက်ငှက်ကလေးတွေကိုခြေတော့ချိုးပြမယ်ဗျာပြီးတော့ငှက်ကလေးတွေကိုတောင်းမှန်ချိုးပြမယ်ဗျာတတ်တာတော့မဟုတ်ဘူးဒါပေမဲ့သူဒီဒါနလုပ်တယ်ပြီးတော့သီလစောင့်ပြီးတယ်စိတ်ကိုမထွေးနိုင်တဲ့တွေအကောင်လေးတွေရဲ့ခြေတော့ကိုချိုးတာမျိုးတွေပြီးတော့အကောင်လေးတွေရဲ့တောင်းမှန်ကိုချိုးပြတာမျိုးတွေသူလုပ်ခဲ့လို့ဆိုရင်ကိုတန်ဖိုးမထားတဲ့တွေပတ်ဝန်းကျင် view မဆိုင်ရရောက်လို့သူတည်ပြီးနောက်ဝက်ကြားတဲ့ခါမှာလူပြန်ဖြစ်တယ်ဆိုတာမှာခြေတော့ကျူးလေးဖြစ်မယ်လက်ကျူးလေးဖြစ်မယ်အဲ့ဆိုကိုတန်ဖိုးမထားတာဖြစ်တဲ့အတွက်ပတ်ဝန်းကျင်ကိုပါဒုက္ခပြတာရောက်တယ်အမေဆိုတဲ့ပုဂ္ဂိုလ်ကသားကိုလေဉာဏ်ကောင်းစေခြင်းနဲ့ပြီးတော့ကျမ်းမာတန်ဆွမ်းစေခြင်းနဲ့လက်ကောင်းခြေကောင်းလေးတွေမွေးခြင်းတယ်ဒါပေမဲ့အမေကမွေးခြင်းနေမယ်လို့အမေမွေးလို့လူဖြစ်တာမဟုတ်ဘူးကံပေးလို့လူဖြစ်တာဒါပေမဲ့ကံကိုလုပ်တဲ့ခါမှာကိုတန်ဖိုးမထားဘဲနဲ့ဒုစရကျွလွန်ခဲ့တာဖြစ်တဲ့အတွက်အဲ့ဒီကံပေးလို့ရောက်တော့တဲ့အခါမှာကိုလက်ခံတဲ့ပုဂ္ဂိုလ်တွေမှာစိတ်ဆင်းရဲရတယ်တချို့ဆိုရင် horror မတန်မစွမ်းလေးတွေဖြည့်လို့နည်းနည်းစဉ်းစားကြည့်ကိုကသားဘက်မှာနေလို့ဒါမိဘရဲ့ခံစားမှုကိုနားမလဲမိဘဘက်မှာနေကြည့်နားလည်းမကြဘူးစကားလည်းမပြောတတ်ဘူးခေါင်းကလည်းမမှန်ဘူးလက်ကလည်းမမှန်ဘူးဆိုရင်အဲ့ဒီသားမျိုးကိုမွေးရတဲ့အမေအဖေကိုကမွေးရလို့သားလို့ခေါ်တာအဲ့ဒီသားကိုမြင်နိုင်စိတ်ချမ်းသာမှုမရှိတော့ဘူးအဲ့ဒါပတ်ဝန်းကျင်ကိုတန်ဖိုးမထားတဲ့အတွက်ပတ်ဝန်းကျင်စိတ်ဓာတ်ကြတဲ့ဒုက္ခရောက်တယ်ပြီးတော့လေဒီစာဘာလုံးနေမှမသိဘူးဘာလုံးနေမှဘာလုံးနေမှမသိရင်ဘာဖြစ်နေမှလို့မသိဘူးအဲ့ဆိုရင်တို့ကလေဘာလုံးနေမှသိမှတန်ဖိုးရှိတာဘာလုံးနေမှမသိတန်ဖိုးကရှိဖို့မရှိဘူးကြည့်တန်ဖိုးကိုကြားစေတဲ့ချက်ကဒီစာအဲ့ဆိုတန်ဖိုးမထားတာကအာဟိရိကဒီမဆိုင်တာကနှုတ်ကြပါဒါဆိုရင်လုံးသိတာမလုပ်တာကမောဟပြီးရောဒါဆိုရင်ကြည့်ကြည့်အောင်ဒီနေ့ဒီဥပုံလေးလည်းဖြစ်တယ်ပြီးတော့သက်ဆုံးကဒီဗုဒ္ဓလေးလည်းဖြစ်တယ်အဲ့ဒီမှာတန်ဖိုးထားရမယ့်အရာတွေပတ်သက်ပြီးဒီပို့လိုအပ်လာတယ်ဒီနေ့ပြီးဆိုရင် sexual pleasure နဲ့ sensual pleasure ဒါလေးတကူစမသိအောင်ပြောပြပေးမယ်ဟုတ်ပြီမောဟအာရိကနုတ္တဘဩဒိသအဲ့ဒီလေးလုံးဒီလူတရားကိုဘလောက်ချီဒုက္ခပေးတဲ့ဆိုတာကိုဦးဇင်းတို့သီလကိုကျင့်တရားနှစ်ခုနဲ့ရှင်းကြည့်အောင်ငါးပါးသီလရှိတယ်ရှစ်ပါးသီလရှိတယ်ဦးဇင်းတို့ဘုရားဝါဒကိုယူတဲ့ပုဂ္ဂိုလ်ဒီအနည်းဆုံးငါးပါးသီလမြဲရမယ်ဟုတ်ပြီငါးပါးသီလဘာကြောင့်မြဲတာလဲဒါလေးကိုမှတ်ထားပြီးရင်ဦးဇင်းတို့ဖြတ်မယ်နော်ပြန်ပြောပြမယ်နော်ဒါလေးကဖြတ်လိုက်ပြီဆိုရင်နေရာလိုက်မှာဆိုတော့မောဟမှုစိတ်နှစ်ပါးဝိသေကိစ္စနဲ့ဒီစာကံကိုမယုံတဲ့အတွက်ကံကိုမကြောက်လို့လူတွေကဒုစရိုက်ကျွလွန်တဲ့စိတ်မျိုးပြီးတော့ကံကိုယုံတဲ့ဆိုတာတောင်မှကံလောက်တဲ့ခါမှာကံကိုတန်ဖိုးမထားတဲ့ဩဒိသအဲကြောင့်ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေကုသိုလ်ဖြစ်မှန်းမသိဘူးအကုသိုလ်လုပ်တဲ့ပုဂ္ဂိုလ်အကုသိုလ်ဖြစ်မှန်းမသိဘူးအဲ့ဒါဝိသေကိစ္စနဲ့ဩဒိသဒီစိတ်နှစ်ပါးဖြစ်တာဘာဖြစ်လို့ဖြစ်တာလဲဒီမောဟသိတဲ့နာကိုမသိလို့မသိတဲ့နာသိလို့အဲ့လိုသိတဲ့နာမသိတဲ့နာသိနေတဲ့ပုဂ္ဂိုလ်ဟာနဲ့အာရိကကိုတန်ဖိုးထားမှန်းမသိဘူးကိုတန်ဖိုးထားမှန်းမသိတော့ဘာဖြစ်လဲအပယ်ကြာမှန်းဒီကြာသွားတယ်တန်ဖိုးလျော့သွားတယ်ကိုတန်ဖိုးလျော့ပြီဆိုတာနဲ့ပတ်ဝန်းကျင်မှာတန်ဖိုးကြာပတ်ဝန်းကျင်တန်ဖိုးကြာဆိုကိုခွေးပြင်းရင်ပတ်ဝန်းကျင်ကကိုမွေးပေးမယ်ခွေးလို့ဖြစ်ရမှာ
ကိုကကြွပြမယ်ဆိုရင်ပေါင်းတင်ကကိုကိုမွေးပြီးမယ်ကြွပဲဖြစ်အောင်တမို့ချာပါအဲ့ဒါဘာကြောင့်လဲအနောတက်ပါတကယ်လို့ကုသိုလ်ဖက်ကကြည့်ရအောင်လူတွေဒါနလုပ်ရင်ချမ်းသာတယ်ဆိုတာကိုသိပေမဲ့လို့မယုံကြည်တဲ့ဒါနမလုပ်ဘူးဒါနမလုပ်ပေမဲ့လို့ကိုကြီးတရားကောင်းတဲ့ပုဂ္ဂိုလ်တယောက်ကသိတဲ့ကမှာလူပြန်ဖြစ်တယ်ဆိုတာဆိုဒါနမပါတဲ့စီးရင်တယ်သူစီးရင်မဲ့ဆိုရင်ချမ်းသာတဲ့မိဘမှာဝင်စားလို့မရဘူးစီးရင်တဲ့မိဘမှာကောင်းစားတယ်အဲ့ဒါသူကုန်ပြီးပတ်ဝန်းကျင်ကပါနေကြမှန်ပြီးနေကြသွားတယ်အဲ့ဒါနောတပါခေါ်တယ်ဘာဖြစ်လို့နောတပါနေကြသွားတာဆိုရင်ဟုတ်ကဲ့စားသူဘာဖြစ်နေမှန်းကိုမသိဘူးသူကျတဲ့ဘာလို့မှန်းမသိတာဟုတ်ပြီအဲ့ဒီလေးချက်အဲ့တော့ရေးထားတာလေးကို90ရှိလဲကူထားလိုက်မကူးစုံနဲ့ရိုက်ထားလိုက်အဲ့လိုမျိုးပြန်ပြီးနောက်ထောင်လို့ရတယ်ဥစ္စာတော့5ဘုတ်ကသေးတာဖြစ်တဲ့အတွက်ဒီနေရာမှာကံနဲ့ပတ်သက်ပြီးကြံဖို့ထားမှုရှိမရှိတော့ငါတို့မှာဝိသိကိစ္စရှိမရှိတော့ဩဒိစ္စရှိမရှိပြီးအောင်ဥစ္စာတော့ compare လုပ်ပြမယ်ဟုတ်ပြီနော်ဖြစ်မယ်နော်မောဟအာရိကနောတပဩဒိစ္စအဲ့ဒီလေးလုံးနဲ့ပတ်သက်ပြီးတော့ဥစ္စာတော့အကုသိုလ်ဖြစ်တိုင်းသူတို့ပါလားမပါဘူးလားကုသိုလ်ဖြစ်တဲ့အခါမှာရောသူတို့ရဲ့မှန်းမှုကင်းရလားဆိုတာကိုသိဖို့လိုတယ်အဲ့တော့ဥစဉ်ကြည့်မယ်ဘာဘာသီလအနည်းဆုံး၅ပါးဝင်ကြည့်မယ်နော်၁အာနာတိပါဒ၂အာဒိနာဒါန၃ကာမေတု၄မုတာဝါဒ၅သူရမေမိယကံ၅ပါးရှိတယ်ခုနကပြောခဲ့တဲ့မောဟအာရိကနောတပဩဒိစ္စအဲ့ဒီလေးလုံးကိုနည်းနည်းသတိထားမယ်နော်ဘယ်လိုကြည့်ရအောင်အာနာတိပါဒသူ့တဲ့ကိုမတန်ရဘူးလို့ပြောတာဟာဘုရားကသူ့ကိုယုံကြည်စေခြင်းလို့ပြောခဲ့တာမဟုတ်ဘူးတိတိနာတိဖို့ပြောတာဘာဖြစ်လို့လဲပါဏာတိပါဒကျွလွန်တဲ့ပုဂ္ဂိုလ်တွေဟာတိုက်ရင်အသက်တိုးမယ်ဒုက္ခပြီးရင်ယောဂများမယ်လို့သိရတယ်ဒါပေမဲ့လူတွေအသိထဲမှာကိုယ်အသက်ရှင်ခြင်းတာရဲ့ပြီးတော့ကိုယ်ကျမ်းမာခြင်းတာတော့တွေ့တယ်တကယ်က free from suffering ဒုက္ခကလွတ်တယ်ဆိုတဲ့စကားလုံးကိုပြောတဲ့အခါမှာကိုယ်ပဲဒုက္ခလုံးတာမဟုတ်ဘူးသူများတဲ့ဒုက္ခလုံးကိုတွေ့တယ်အဲဆိုကိုယ်ကပါဏာတိပါဒဘာဖြစ်လို့မတတ်တာလဲကြည့်တဲ့အခါမှာပေါ့နော်မောဟလွှမ်းမိုးမှုမရှိတဲ့ပုဂ္ဂိုလ်ရဲ့အတွေးနဲ့မောဟလွှမ်းမိုးမှုမရှိတဲ့ပုဂ္ဂိုလ်ရဲ့အတွေးကမတူဘူးမောဟလွှမ်းမိုးမှုမရှိတဲ့ပုဂ္ဂိုလ်ကဘယ်လိုပြောရလဲငါအတွက်မောဟလွှမ်းမိုးမှုမရှိတဲ့ပုဂ္ဂိုလ်ကိုတွေးတာကသူ့အတွက်ဒါဒုစရိုက်မကျူးလွန်တာပြောတာနော်ကျူးလွန်တာမပြောသေးဘူးကျူးလွန်တာပြောတာဟုတ်ပြီငါအတွက်သူ့အတွက်ပါဏာတိပါဒစာတဲ့ငါးပါးကယူတဲ့ပုဂ္ဂိုလ်တွေအများကြီးပဲဒီမှာတိုက်ရမရှိလို့မေ့လို့မရတာတိုက်ရရှင်မေးပါတယ်ဆိုပါစို့ဦးဇင်းတို့ငါးပါးသီလဘာကြောင့်ယူတာလဲမေးချင်လို့ဖြစ်နေတယ်ငါတို့ယူတာသူလည်းယူတာမြင်ငါတို့ယူတယ်လို့ဖြစ်တာများတယ်မင်းတို့ရင်အတန်ဖွင့်မေးကြည့်လိုက်ထွက်လာတယ်ငါအတွက်ဦးဇင်းတို့ငါးပါးသီလယူတာသူလည်းယူပါတယ်ငါတို့ယူစရာမလိုဘာဖြစ်လို့ငါအသက်ရှင်နေတာလဲအသက်ရှင်တဲ့ပုဂ္ဂိုလ်တွေကတော့နောက်ထပ်အသက်ရှင်နေတယ်ဆိုပြောစရာမလိုဘူးဒါပေမဲ့အသက်ရှင်ခွင့်ရှိတဲ့ပုဂ္ဂိုလ်တွေအသက်ရှင်ခွင့်ပေးဖို့လိုအပ်တယ်အဲကြောင့်ပါဏာတိပါဒငါအတွက်မဟုတ်သူ့အတွက်ဆိုရင်ဘာဖြစ်မလဲတဏှာနဲ့ကျင်နာတယ်ဆိုတော့ပြတဏှာကျင်နာမှုပြအဲ့ဒါမှကိုယ့်ကိုတန်ဖိုးထားရရောက်တယ်သူများကိုလည်းတန်ဖိုးထားရရောက်တယ်ကံဒီတခုတည်းဖြစ်လို့မရဘူးနော်အဲ့ဆိုရင်လုံသိန်းတာကိုလောက်တာသူ့တက်မှုလို့လုပ်တယ်အဲ့ဆိုရင်ကိုယ့်ကိုတန်ဖိုးထားရောက်တဲ့အတွက်သူများလည်းတန်ဖိုးတက်သွားအဲ့ဆိုရင်အားလုံးဒီတော့အားလုံးဒီတဏှာတကျင်နာတတ်မယ်ဆိုရင်လောကရဲ့အငြင်းရဲ့အတွက်အသက်ရှင်တဲ့ပုဂ္ဂိုလ်တွေကြီးပဲယောဂကင်းမဲ့ပုဂ္ဂိုလ်တွေကြီးပဲဒါပေမဲ့ကောင်းတာကိုလုပ်တဲ့အချိန်မှာတော့ဥစ္စာတို့ရဲ့မောဟအာရိကနုတ္တပါရဲ့ကြောက်စရာကောင်းတာပြောတာနော်အကုသိုလ်လုံးမှာပါမလို့မထင်နဲ့ကုသိုလ်မှာတော့မှလည်းမောဟအာရိကနုတ္တပါဥဒိစ္စပါနေတတ်တယ်အဲ့ဒါသူကသုံးတာကအဝိဇ္ဇာသင်္ခါရအဝိဇ္ဇာဆိုတာအသိဉာဏ်မှန်တဲ့သင်္ခါရကုသိုလ်တဲ့ကောင်မှာမှားတယ်တဲ့ကုသိုလ်ကမှားတာမဟုတ်ဘူးနော်
ကုသိုလ်မှန်ပြီးသားကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေရဲ့အတိကမမှန်တာဒါကြောင့်မန်နေဂျာရထူးသည်သူ့နာမည်ကမမားပါဘူးဒါပေမဲ့အဲ့မန်နေဂျာရထူးယူတဲ့ပုဂ္ဂိုလ်ကမန်နေဂျာရထူးနဲ့မတန်တဲ့အတွက်လောက်တာတွေမှားပါတယ်အဲ့ဒါရထူးမှားတာမဟုတ်ဘူးလူမှားဒီတိုင်းပဲကုသိုလ်မှားတာမဟုတ်ဘူးကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေရဲ့အတိမှားတယ်အဲ့ဆိုပါဠိဘာသာရှောင်းကျင်တာဘာပြောလဲတဏှာတက်တဲ့ဆိုတာကိုပြဖို့ကျင်နာတက်တဲ့ဆိုတာကိုပြဖို့အဲ့ဆိုတဏှာတက်တဲ့ကျင်နာတက်တဲ့ဆိုကိုမဥပ္ပမဟုတ်ပဲသူမြောက်တဏှာမှာသူရဲ့ကျင်နာမှာသူကရှင်းနိုင်ခွင့်ရတာလေအဲ့ကြောင့်ပါဠိဘာသာရှောင်းကျင်တဲ့ပုဂ္ဂိုလ်ကငါတွေ့လို့မထင်နဲ့ငါကတယောက်တည်းရှင်းနိုင်ရတာသူကအများကြီးရှင်းနိုင်မရတာဆိုပါစို့ပြောစစ်တွေဥစဉ်တတ်တယ်ပြောစစ်အများကြီးလေဒါဆိုသူတို့ကိုလောလောဆယ်ပြတဲ့တန်းတဲ့ဒီပြင်သူတို့အားလုံးအသက်ရှင်နိုင်ပြီးရပါတယ်ဒါကြောင့်မို့လူတွေလေကုသိုလ်လုပ်တဲ့အချိန်မှာတော့ငါးပါးတိလိုက်ယူတဲ့အချိန်မှာတော့ငါအတွက်တော့တွေးရင်ကြည့်အောင်သူများတန်ဖို့မထားဘူးသူများဒီလိုမဆိုင်ဘူးအဲ့ဒါဆိုဘာဖြစ်လဲတတ္တာဖြတ်တာဒီငါအသက်ရှင်ခြင်းလို့သူများမတတ်တာအဲ့ဆိုတကယ်လို့မြင်ရဘုရားဝါဒယူတာမဟုတ်တဲ့ပုဂ္ဂိုလ်တွေဒီလဲဆိုရင်တတ်ဖို့ဖြတ်ဖို့ဝန်ကိုမလေးဘူးဒီအာရိဏဒနာဘာကြောင့်လဲဆိုရင်စာနာတတ်တာကိုပြတာအာရိဏဒနာကစာနာမှုမှန်တယ်ဒီပစ္စည်းဥစ္စာကိုရဖို့အတွက်အဆက်ကွဲခံအဆက်ခံပြီးသူရှာတာအဲ့ဒီရှာရတဲ့ဒီဥစ္စာမတရားကြတဲ့အကြောင်းမရှိဘူးပြီးတော့ကာမေသမီးဆိုတာဘာဖြစ်လို့ကာမေသမီးဆိုတာမကျွလွန်လာလဲနားနဲ့ပေးတာနားလေပြီးတယ်ဘာဖြစ်လို့လဲကိုချစ်တဲ့သူတရားဟောက်ပြန်တာပဲပြောကိုချစ်တဲ့သူကိုသူများလာစော်ကားတာပဲပြောဘလို့မှစိတ်ကခံစားလို့မရဘူးဟုတ်ပြီနော်စိတ်ကခံစားလို့မရဘူးခံစားလို့မရရင်ငါနာကျင်လို့သူလည်းနာကျင်ပါပဲငါမကြိုက်တဲ့ဟာသူလည်းကြိုက်မှာမဟုတ်ဘူးဆိုတဲ့အတွေ့အနားလည်ပြီးတယ်ပြီးတော့မူတာမပြောတာဘာဖြစ်လို့မူတာမပြောတာယူသားလို့ယူသားမှုကိုပြဖို့မူတာပြောပါဘူးဥစဉ်ကလူအလုံးဒီ be honest ယူသားကိုသိလို့ပါတယ်မြို့သားတဲ့ပုဂ္ဂိုလ်တွေကလူကြတော့မျိုးလို့ဆင်မပြေဘူးလေအဲ့ဒါသူတို့မေတွေကအဖေလို့မတုံးတာလေတစ်ပတ်လောက်တော့ဘာဖြစ်လဲမဟုတ်ဘူးလူကောင်းဖြစ်တဲ့ဆိုတာကိုပြတယ်တော့လူဖြစ်ကြောင်းကိုပြဖို့အတွက်သူတို့မေတွေကကိုစလို့ရှောင်ပြရတယ်ဒီမှာဆိုတော့ကာမေသမီးစာသားတွေတစ်ချက်ပြောချင်တယ်အဲ့ဒါကိုဆိုတော့အခြေခံနဲ့ပေးနေတာကာမေသမီးစာသားတွေက sexual pleasure နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့မိမမဟုတ်တဲ့တခြားမိမတယောက်ကိုယ့်ရဲ့ယောက်ျားမဟုတ်တဲ့တခြားယောက်ျားတယောက်နဲ့ပျော်ပါမှားတာကိုပြောတာဒါငါးပါးဒီလောက်မှာမှားတာမလုပ်နဲ့ဒါဆိုယောက်ျားယူလို့ရပါရတယ်မိမယူလို့လည်းရတယ်ဒါပေမဲ့ကိုယ့်ယောက်ျားနဲ့သွားပါကိုမိမနဲ့သွားပါသူများယောက်ျားသူများမိမနဲ့မသွားပါနဲ့တဲ့ဟောဒါဆိုကြည့်အောင်ဒီနေရာမှာရှစ်ပါးနဲ့စားထိုးတယ်ကာမေတုတွေဘာဖြစ်လဲဆိုတော့အာယမစရိယအာယမစရိယနားလည်မှုအပြင်မြင်မြန်မှုကိုပါပြဒီဟာနဲ့ပတ်သက်ပြီးလိုက်စားတဲ့ပုဂ္ဂိုလ်ကိုမြင်မြတ်တယ်ဆိုဘယ်သူမှမပြောဘူးကိနောကမ္မပုရုဇဉ်တို့အနာရိကနောက်တိုင်းတော့ပဲအဲ့မြင်မြတ်တဲ့ပုဂ္ဂိုလ်လို့အလုံးမဟုတ်ဘူးတဲ့ဒါဆိုရှင်းပေါ်ဒီလာယူလိုက်တာနဲ့ဘာဖြစ်လဲဆိုရင်အဗြဟ္မစရိယာမြင်မြတ်တဲ့အကြောင်းကိုပြရတယ်ဒါကဘာလဲ sexual pleasure နဲ့ပတ်သက်ပြီးဘယ်တော့မှမကျူးလွန်ဘူးကာမေသမီးစာစကားကသူများဘုရားမကျူးလွန်တာဒါပေမဲ့မိမယူလို့ရတယ်ယောက်ျားလူယူလို့ရတယ်အဗြဟ္မစရိယာကကိုယောက်ျားလည်းမရဘူးကိုမိမလည်းမရဘူးသူများယောက်ျားသူများမိမဆိုဘူးကြီးအဲ့ဒါဆိုတော့နောက်တစ်ဆင့်ဆက်တက်လာရှစ်ပါးမှာပါလာစဉ်နံပါတ်6ဝီကာလာဒါဒီနေ့ပုံလေးမို့လို့ရှစ်ပါးကယူတဲ့ပုံကိုတိဖို့လို့ဆိုတော့ဒါလေးကိုထပ်ပြောပြတာဝိကာလာဘောဇနာဒါဘာဖြစ်လို့ဆိုလို့ရှောင်းပြနေတာလေဒါကြောင့် sensual pleasure လို့ခေါ်တယ်ဒါပေါ်ထပ်ပါလို့အာရုံဆိုငါးပါးရှိတယ်လေဒီပါဒတာကတော့ပေါ်ထပ်ပါအဲ့အာမောဘကိုခံစားလာပြီးကာမဒုက္ခံလိကလူယောဂလို့ပြောတယ်ဟုတ်ပြီအခုဆိုလို့
Ah, memang suya. Kau tak payah kita, kau yang jangan kau memang net sama, macam apa buzu. Kau yang jangan kau memang kita, sexual pleasure. Dan sex kisah lawan mesti. Sex kisah mesti orang tu di mana tu dia cepat lalu ni mesti wikala bos. Tapi lo cememu masalah le. Aji dan ami dahikuat. Lu dia ami sih tu melu malu cemu. Aji ni ani dia tu, ini dia ni mau dah lu dah. Mau dah lu dah. Nenek tu video cima. Temu Facebook tu pun mai. Ami sih lu mesti udah bagi le. Ami tu mau le ini. Or ami jadi sensual pleasure. Jadi rupayo. Nada ini tak dah yo. Kami dah kan salah. Salah dia bagi le. Jadi rupayo kan ji. Jadi kota bayo. Jangan rata. Pero lale. Nampak kau nisa kita. Pero nisa kita ni macam mana dia malah kena. Malah kena. Nisa kita warida itu kata kena. Jadi ami macam ni pada. Jadi rupayo tak dayo. Pero malah kena mana gan dayo. Cik. Ayat cepat bilang. Ada masih agak o chat bayo. Wikala bosana ga ra bayo. Nisa gita warida ga rubayo ta dayo. Malagana ga gandayo. Pin nabashi. Osa diana magana. Daga hot bayo be. Sexual pleasure ne be shauna mohomabu. Sensual pleasure. Loki ayo kamagonga shang timba delu jabila shipa dina. Obino, that's a shipa dina baja juade sura jabila. Ayo ngaba go lowa shang jin yabe. Tegelo ngaba dina tate so yin sexual pleasure ma. Tcha mai ba ne tcha yaw ja le da ma ba. ကိုယ့်ရဲ့မိမကိုယ့်ရဲ့ယောက်ျားနဲ့သွားတာဖြစ်တဲ့အတွက်ဒီလူကိုမြင့်မြတ်တယ်လို့ပြောလို့မရသေးဘူးတဲ့ဒါဆိုရင်ကြည့်နော်ရှင်းပါတလားဘာကြောင့်ယူလဲဆိုပြီးသွားပြီအဲ့ဒီရှင်းပါတလားဘာကြောင့်ယူတယ်ဆိုတာကတခါထားတယ်ဟီရီအော်တာပါကာမဒုက္ခလေးကမျိုးကလောကီအာယုံကာမဂုဏ်နဲ့ပတ်သက်ပြီးခံစားတဲ့ပုဂ္ဂိုလ်တယောက်ကိုမြင့်မြတ်တယ်လို့ဘယ်သူမှမပြောဘူးဒါပေမဲ့လူမိုက်ကြားထဲမှာနေတဲ့ပုဂ္ဂိုလ်လူမိုက်လို့ဘယ်မှပြောဘူးလေလူကောင်းကြားထဲမှာနေတဲ့ပုဂ္ဂိုလ်မှာလူမိုက်လို့ပြောတာမျိုးကိုအဲတရားပဲကတင်ကြည့်တဲ့အခါမှာဒါတွေကမှားနေပါလားလို့သိသွားရင်ရှက်တတ်လာတယ်ပြီးတော့ကြောက်တက်လာတယ်ရှက်ကြောက်ပြန်ပေါ်လာတယ်အေးလေအော်တာပါမရှက်မကြောက်ရင်အာရီကအနုတ္တပါအဲ့ဆိုရင်ကြည့်မယ်နော်ပြောစရာရှိတော့လောကမှာယဉ်ကျေးမှုဆိုတဲ့စကားလုံးပြောတဲ့ပုဂ္ဂိုလ်တွေကိုပြောပြတော့yin ji mu ဘာဖြစ်လို့ဒါကိုမူတင်နေတာလဲလို့မေးရင်ဖြစ်ဖို့အတွက်ယဉ်ကျေးတဲ့ပုဂ္ဂိုလ်တွေက gentleman မဟုတ်တာဘာမှမလုပ်ဘူးဒါကြောင့်မို့ကိုမဟုတ်တာမလုပ်ချောင်းကိုတယောက်တည်းမဟုတ်တာမလုပ်ပါဘူးပြောလို့မရဘူးတောင်းကျင်ကားပါမဟုတ်တာကိုမလုပ်ပါဘူးလို့လက်ခံလို့ရတယ်ဒါကြောင့်မို့ iri ဟုတ်တာပါကိုတယောက်တည်းကိုယ်ကိုတန်ဖိုးထားနေလို့မရဘူး။ပတ်ဝန်းကျင်ကိုကိုယ်တန်ဖိုးထားမှာပတ်ဝန်းကျင်ကကိုယ်ကိုတန်ဖိုးထားတယ်အဲ့ဒါမှလူကောင်းလို့တန်ဖိုးလို့ရတယ်။အဲ့ဒါဆိုကြည့်မယ်။ sexual pleasure နဲ့ sensual pleasure နဲ့ကိုယ်ကိုပြောတာနော်။ကာမေတမိစ္ဆာစာရနဲ့ကျန်တဲ့အကမရှိအောင်ဆိုစမ်းကြည့်အောင်နော်။အဲ့ဒါဆိုမြန်မာနိုင်ငံမှာယဉ်ကျေးမှုဆိုတာရှိတယ်။ဒါဥပမာမှာရှိပါတီကအကြောင်းပြောရင်းနဲ့ကျန်တဲ့နေ့တွေမှာရှင်သန်နေတဲ့ပုဂ္ဂိုလ်တွေပေါ့နော်ယဉ်ကျေးမှုဆိုတာကလည်းဘာဖြစ်လို့ယဉ်ကျေးမှုလိုအပ်တာလဲမေးရင်ပေါ့နော်တန်ဖိုးထားဖို့လိုအပ်တာအဲ့ဆိုပြန်ရေးမယ်တေမောနေအာဟီရီကတော့နောတန်ပါပြီးတော့လေအော်ဒီစာကြည့်မယ်ယဉ်ကျေးမှုလို့ပြောခဲ့တယ်
Nangane Lumu Daima, O Banji Musrashi. The Uzo Temana, Ape Gule Machapo, Neibanle, Shapo. A digger of a Jabo, no? As a dear look at a Bejaron Malalu, be Chita. Obina, Jinjin Muzura, Nangane Lumu Daimashi. Tajambo, to Yaning and to Yan Lumu, Jinjin, Kunan and Kulu, Jinjin combine. Compound of Yavuzura, another Duri, or Wilson Chia, Yama, Jinjingo. Obina, Yama, Jinjingo. Bega, Sisin, Darale. Jinjin would be in Tambota. Yama, Jinjingo. Yama Jinjingo, the Yama, who's a big devotion. But you know, the money you would watch out and so it be the count them be careful. You kill them and be careful. I will the count you don't have that be. The mind will eat a gamma. Teacher Jasuka, and be at loud. But my thought realized him began keep losing pound. Began keep my life being a young she kept who got it. Having any being alone, in young me and side, Matana, found ye taboo. But do Diga Yideswing and know it how ye. But we don't know that Yidaswing, Jin, T. So, no, I think the boy Jamon. Go your mobile Jin or Jin Mukona. Alabuya Jin Muza, okay, man. Chow Pido, okay, Piora go, Jin Jidatina. Jimmy, say in Jima, no Jida. Say in Jima, go Jin Jida. And on her, being the Ramazan, Tinawara, Google, Bogo Diaro, Mokabu, you live at Atoga Lube. Tazadia, Maudane, Chinabia. Tabime, the Madadido correct. Sharon, but we did come. Horaye, and winning, Tiana would not jabberly. A tea come by, a tea beyond the Mabile, Jinjimu Mabion. Ludan, Ludena, Babilo Oda. Babilo Assasara. Babilo looked at as a tipo to go at it. Hello, Dima, Obesa, Yelda. Piro, Wizigisa, Luzra, Maloga. Kedaga, Yinjimu Sisia. Nipiakaya, Madi, more than Yaman being Nala. Any more near the Poria, how people messing, keep to the move of people. Chia on, Mimaya Yimu, Titonia Lily or no? Titonia Lily. Ara be no time. The morning also be the Tira or running a bit, you be down a bit. Tira or down 9 you be down a bit a gamma. Tira or a sabi would like who lay. Papino is a whole sab of it, a sab of it, durable, sensual pleasure. Logi ayo come on a better be your partner than say for a devil. Sensual pleasure. Mahote Hane. May do Mesa, Tomo who's a great collabo. Junona, Chilla day. Elmu Pila Mazo, Yeji Bound on Longudua, Chopia Yama Lumio di Jinji de Lumio. As in a Wasa Paja Water. Jinji Muja Water. Lunet Trace and do. Trace and take Coco Damo Matadalo. Ne Pound you said the low China look there, Nadian low, Nade. Jangle law. Toya Urine, to sign in a row, Chimmy the Pesami. You didn't do the chair, arrive. A shake out of the Dibu, Bagan of the Dane, Coco down with Hamalandi, Pound and you beside, loading moving an amele, balloning man and the Moa Arigato of Olis and Shinido, God, do down the sun of who, take some shit. Lurio, Moa Arigato of Olisa, Shini, do that sun, do not stand out. Now I cannot go up to Second do Moto. As a Kana go and do people, the second do Moni, any Bogo TV the number, that will meet the or the host. As a Bomari, Paja was our day. Palisgama Pavare. Loda Bugozen, he copied Nat Parisarnet. A share a job of copper woman. That's the Martin Jim woman. A share a job of copper woodway or was out water. That was in a Mimana and Ma. Jinjimugo and Lodu Pissi needed a yardi.
အဝတ်အစားပဲအစားတော့အခုကပြက်တာမြန်မာလူမျိုးအရင်ကဆိုတော့ပြီးကျိုးစရာနဲ့စားခဲ့တာအခုကျတော့မရတော့ဘူး hot dog ပြီးတော့ hamburger ပြီးတော့ lotteria ဒါကိုယ့်ရဲ့ယဉ်ကျေးမှုမဟုတ်ဘူးကိုစားမှာမဟုတ်ဘူးမစားနဲ့ပြောတာမဟုတ်ဘူးနော်စားလို့ရတယ်ဒါပေမဲ့ငါပါလဲဆိုတော့သိဖို့လိုတယ်ငါပါလဲလို့သိတာဥပ္ပဇာကင်းတယ်ငါမလုပ်သင့်တာမလုပ်ဘူးဆိုရင်ဝိသိကိစ္စကင်းတယ်ကြည့်အောင်အဲ့ဆိုမြန်မာအမျိုးသမီးတွေအဓိကမြန်မာအမျိုးသမီးတွေဦးဇင်းတို့ပြောင်းတော့ပြောမှာပဲလေပြောရင်မြန်မာပဲပြောမှာပဲလေမထူးကိုထဲတော့ကိုယ်ပဲပို့ရမှန်ကန်တဲ့အသိရှိရတဲ့မှာမှန်ကန်အကျင့်မကျင့်ဘူးဆိုတော့အမှားပဲဟုတ်ပြီအဝတ်အစားအစားပါခဏထားလိုက်အောင်အဝတ်အစားဒါပေါ်ထပ်ပါရောအရှက်ကိုကောက်ွယ်ပြီးတဲ့ဆိုတာကိုသိဖို့အတွက်ဒါပေမဲ့မောဟအာရိကတော့တော့အောက်တယ်စားသိတဲ့နာမသိတဲ့ကိုကိုတန်းမှုချောင်းကောင်းချင်ကိစ္စကိုလှုပ်ချင်တာလုပ်တယ်ကြည့်ပါနော်သိတဲ့နာမသိတဲ့အတွက်အရှက်အကြောင်းမရှိကိုတန်းမှုချောင်းကောင်းချင်ကိစ္စတွေနဲ့လှုပ်ချင်တာလုပ်တယ်အတိအကျရေးပေးရတယ်မောဟကိုဆိုဘာသာပြန်တဲ့အခါမှာတင်းနာကိုမသိလို့အာရိကဘာသာပြန်နေတာကိုတန်ဖို့မထားဘဲနဲ့နှုတ်တပါပတ်ဝန်းကျင်လည်းယူမဆိုင်ပဲအော်လေးစားလောက်ချင်တာတော့ဦးဇင်းတို့ထေရဝါဒဗုဒ္ဓဘာသာတွေကိုယ်ွယ်တဲ့ပုဂ္ဂိုလ်တွေဦးဇင်းပြောခဲ့ပြီးသားစားရတယ်လောက်ချင်တာတော့မှမလုပ်ပါဘူးလောက်တင်းတာပဲလုပ်ရမယ်ဘာဖြစ်လို့လဲလောက်ချင်တာလုပ်ရင်ကြည့်အော်လေးစားဝင်လာတယ်အဲ့ဆိုလောဘဆိုလည်းဖြစ်လာတယ်ဒေါသဆိုလည်းဖြစ်လာတယ်အဲ့ဆိုလောဘမဖြစ်ဒေါသမဖြစ်ဘူးဆိုဒီကမင်းကအော်လေးစားလောက်တင်တာလုပ်ပါဒါဆိုကြည့်ရအောင်ဩဇာနဲ့ကြည့်မြန်မာရဲ့ရည်ချင်းမှုတွေတဖြည်းဖြည်းပြောင်းလဲလာတယ်သူတို့တော့ပြောမှာပေါ့နော်နိုင်ငံခြားသားတွေရဲ့လွှမ်းမိုးမှုကြောင့်တော့မဟုတ်နိုင်ငံရဲ့ရည်ချင်းမှုတွေစီမျောလာတာရှော့ပြောတယ်ပုံမှန်နိုင်ငံ1885ခရက်ကအင်္ဂလိပ်တွေအောင်ချခဲ့တာပဲလေဦးဇင်းတို့မိဘတွေဦးဇင်းတို့ကိုယ်ဖွားတွေခေတ်ကိုတင်ကြည့်အောင်အဲ့ဒီခေတ်ဆိုဦးဇင်းတို့နိုင်ငံလိုလိုက်ရကပ်ပြီးသားမျက်စိကလိုလိုက်ရမယ်ကိုယ်စီကလိုလိုက်ရတာတော့မသိဘူးလေလိုလိုက်ရပြီးသားအဲ့ဒီလိုလိုက်ရပြီးသားလူတွေအင်္ဂလိပ်အုပ်ချုပ်ခဲ့တာမဟုတ်တော့ဘူးဗမာအုပ်ချုပ်တဲ့ချိန်မှတော့မှဦးဇင်းတို့ကိုယ်ဖွားတွေဒီအရှက်ကြောင့်သိကြည့်တယ်။ဩဇာကိုလုံးဝဟုတ်တယ်။ယဉ်ကျေးနေတဲ့လူကြီးရှိမှဆိုရင်နေချင်းတို့မနေဘူး။လုံးချင်တာမလုပ်ဘူး။ဒါဦးဇင်းတို့မျက်စိနဲ့မြင်ခဲ့တာ။ပြီးတော့ဦးဇင်းတို့အကိုဖွားပြီးလို့ဦးဇင်းတို့မိဘဦးဇင်းပြီးခဲ့တယ်။အခုတက်ဖေးရှိသေးတယ်။ဒီကတော့မနေ့ကလင်းနေပြီးသွားတာပေါ့။ဆုံးပါလေ။ဟုတ်ပြီ။အဲ့ဒါဦးဇင်းရဲ့အမေကိုလည်းဦးဇင်းတို့မြင်ခဲ့ဘူးလေ။လူကြီးကိုပြန်မပြောဘူး။ယဉ်ကျေးဝတ်တယ်။ဝတ်ချင်တဲ့အဝတ်ရှိပေမဲ့လို့ဝတ်သိတာလို့ပြောတယ်။အဲ့ဒါခင်မိတဲ့ဆိုစကားဟုတ်တော့မဟုတ်ဘူး။ကိုယ်တန်ဖိုးထားတဲ့ပုံကိုတယောက်ကခင်မိမှုနောက်ကိုမလိုက်ဘူး။အဲ့ဒါဆိုကြည့်ရအောင်မြန်မာယဉ်ကျေးမှုဒီအဝတ်စားအားစပြီးထင်ရတယ်။ဘာဖြစ်လို့လဲ။ငါကဝတ်ချင်ဝတ်ရင်မြင်တဲ့ပုဂ္ဂိုလ်ကနံပါတ်1 sensual pleasure အမြင်တွေကမသိတော့ဘူး။အမြင်မသိတော့ရင်အမလေးသိမထင်နဲ့ဗျာကိုကိုထင်ကြည့်လို့မရတာကိလေသာပဲငါဝတ်တာပဲသူရဲ့အမြင်သိတော့မသိတော့ငါလည်းမဆန်ဘူးလို့ပြောလိုက်တယ်မပူနဲ့ဗျာကာမေသူမိစ္ဆာစာရဲ့ရှိပြီးမဟုတ်တဲ့အာကုသိုလ်ကိုဝင်မှမသိဝင်လာတတ်တယ်ဒါကြောင့်သူတော်ကောင်းလို့လက်ခံတဲ့ပုဂ္ဂိုလ်တယောက်ကလို့သိတဲ့နာသိတော့ကိုကိုတန်ဖိုးထားပြီးပေါင်းကျင်ယူဆက်တဲ့နေနဲ့လို့တဲ့နာပဲလိုရမယ်ငါကြောင့်သူများအပြည့်မဖြစ်ဘူး။ဒါကြောင့်ဘဝပြောစဉ်မီးနဲ့ပတ်သက်ပြီးရေးတယ်မလား။သင်ကြောင့်မီးမလောင်ပါစေနဲ့။အခုကျတော့ကိုရိုနာဗိုင်းရပ်စ်ဆိုတော့ကိုကြောင့်သူများမကူးဆက်ပါစေနဲ့။အဲ့တော့ကိုတန်ဖိုးထားရင်သူများလက်တန်ဖိုးတက်ပြီလား။ဒီတိုင်းပဲကိုရဲ့အဝတ်အစားကြောင့်သူများအကုသို့မဖြစ်ပါစေနဲ့။ပြောမှာပေါ့
ngau sa ma pesa ngau what china what ha man de what china what lo ya le ji nga ba le so ti ko nga ba le lo ti yin nga ba lo le so ti twa da jao mo ba le lo ma ti yin tan bo so da ma shi buအခုမြန်မာအမျိုးသမီးတော်တော်များများပေါ့ဦးဇင်းတို့နိုင်ငံထဲမှာနေခဲ့တာပဲလေနိုင်ငံထဲမှာနေတယ်ဒါပေမဲ့အဲ့လိုဆူဆူဝါဝါပေါ့နော်ရှေ့ကွဲနောက်ကွဲတို့ပြက်နဲ့လေမတွေ့ဘူးရှင်ရတော့အဲ့လိုပြောနေတယ်မတွေ့ဘူးဆိုတာအမှန်တည်း night club တို့ဘာလို့မပြောတတ်ဘူးပေါ့အခုမြန်မာနိုင်ငံမှာရှိတဲ့ထင်ရှားကြိုကြတဲ့နေရာတွေမှာတော့ပြိပင်တတ်မြတ်တဲ့အဖြစ်တွေရှိနေလို့ဦးဇင်းပြောတာပမာနဲ့ရွှေကုံပြန်မှာစားပြိပင်ရတယ်လေရွှေကုံမြန်မာနိုင်ငံမှာထင်ရှားဆုံးကိုရီးယားတော့မြန်မာဆိုတာလေရွှေနိုင်ငံဖြစ်တတ်မှတ်ပေးတာရွှေကုံရဲ့မိတ်ပဲပမာနဲ့ရွှေရှိတယ်ဆိုတော့သိတာမဟုတ်ဘူးဒါပေမဲ့ရွှေတောင်းရှိတယ်ဆိုတော့သိတယ်လေအဲ့ဒီလိုရွှေကုံပေါ်တက်တဲ့ခါမှာရေးထားတဲ့စာကြည့်ပြီးတော့မြန်မာတွေတန်ဖိုးမဲ့နေတာကိုတွေ့တော့ပြောင်းပြောတာစာရေးထားတယ်အမျိုးသားတွေကိုတားကြည့်မရေးတာဘူးအမျိုးသမီးများမရေးတာလေဒီတချောင်းကျိုးနဲ့ဖျားပေါ်မှာတက်ပါနဲ့နှစ်တိုးအပြက်တွေနဲ့ဖျားပေါ်မှာတက်ပါနဲ့ခံရှိရင်ချင်းမှုကိုမသိတဲ့အဖြစ်တွေသူများကိုကြည့်ပြီးတော့ခင်မိတယ်ဆိုတဲ့စကားမှန်တယ်သူများနိုင်မှာတော့ကိုယ်နိုင်မှာလို့မရဘူးဒါပေမဲ့သူများနိုင်မှာလို့ပြောရင်သူများဆုံးမရောက်အောင်မယ်ဘာကြောင့်သူတို့လောက်တာလဲဆိုတော့နားလည်ဖို့လိုတယ်အဲကြောင့် you have to know where you are ဘာမှဆိုတာကိုတိဖို့လို့သူတို့ what you are doing ဘာလို့လဲဆိုတော့ဒီကိုလိုတယ်ဥပ္ပစာကသိအောင်မလုပ်ပေးဘူးနော်အဲ့ဒါကြောင့်ကိုကဖြစ်သွားတာအဲ့ဒါဆိုကြည့်ရအောင်ဘုရားတက်တယ်ဆိုတာက holy place ပဲမြင်တဲ့နေရာပေါ့နော်အဲ့ဒါဆိုသွားတဲ့ခါမှာ holy mind မြင်တဲ့စိတ်နဲ့သွားရမယ်ပြီးတော့ holy body တန်ရှင်းတဲ့စိတ်နဲ့သွားတန်ရှင်းတဲ့ခံဖို့ပေါ့နော်အဲ့ဒါဆိုကြည့်အောင်မြန်မာတွေခိမိတယ်ဆိုစကားဇာတ်လေးကြည့်ပြီးတော့အဟုတ်ထင်နေတတ်တယ်ဇာတ်ဆိုတာကဇာတ်ညွှန်းတွေရေးတဲ့တိုင်း driver ကရက်ပြီးတော့ producer ကထုတ်ပေးလိုက်တာအဲ့ဒီမှာရှိတဲ့အရာအလုံးနိုင်ငံခြားကလုပ်တယ်လို့မထင်နဲ့ကြည့်အောင်ဒါဝတ်စားရင်ချင်းမှုကိုဒီကဥတည်ပြောပြတာအစားပါရင်ချင်းမှုလာအောင်မယ်အဝတ်စားရင်ချင်းမှုကိုမမတွေတန်ဖို့မထားတာလို့ကြည့်အောင်နိုင်ငံခြားသားတွေကြည့်ပြီးတော့အမလေးခိမိတာပေါ့ကြည့်မယ်နိုင်ငံထဲမှာဘာသာလူမျိုးဆိုတာရှိတယ်ခရစ်ယာန်ရှိမယ်အစ္စလာမ်ရှိမယ်ဟိန္ဒူရှိမယ်ဂျူးရှိမယ်ဂျူးကတော့ဒီခရစ်ယာန်ရဲ့ဘိုးအိမ်ပေါ့နော်ဂျူးကိုခဏပဲလိုက်ဘာသာရေးကိုလည်းကြည့်မယ်ဆိုရင်ဘုရားဝါဒရှိမယ်ပြီးတော့ခရစ်ယာန်ရှိမယ်အစ္စလာမ်ရှိမယ်ဟိန္ဒူရှိမယ်ဗမာပဲဘာသာကိုယ်ွယ်လို့မထင်ပါနဲ့နိုင်ငံခြားသားလည်းဘာသာကိုယ်ွယ်တာပဲကြည့်အောင်ခရစ်ယာန်တရားနဲ့ကြည့်မယ်ပထမဆုံးခရစ်ယာန်တရားက church ခေါ်တဲ့သူတို့ဘုရားကိုကြောင်းပေါ့နော်သူတို့ဗမာတွေအတွက်ဆိုရင်ခြေတော်ဘုရားလိုမျိုးပေါ့သူတို့ပုံကြောင်းလိုမျိုးပေါ့သူတို့သွားတယ်ဘာလဲဒီတက်ကြည့်ပါဘိုးချင်းကိုဝေါ်ပြီးမသွားဘူးဘိုးသိတာပဲဝေါ်ပြီးသွားတာဒါကြတော့ပါဆိုတော့ဖွေးရင်ဒါဆူတောင်းတဲ့နေရာပြီးတော့ရှီခုတဲ့နေရာဒါဖွေးရင်ပြီးတော့သူတို့မှာဒီမှုတွေကောင်းတာမျိုးပြောပြတော့ပြီးတော့တရားနဲ့တရားတွေ့တဲ့အခါမှာခေါ်တယ် greeting လို့ခေါ်တယ်တရားနဲ့တရားတွေ့ပြီဆိုရင်ဟုတ်ပြီဗမာနိုင်ငံသားတရားနဲ့နိုင်ငံခြားသားတရားတွေ့မယ်ဆိုရင်အဲ့ဒီနိုင်ငံကသူတို့ယဉ်ကျေးမှုနဲ့သူတို့ဝါစာကိုပြီးလာတယ်ကိုယ်လည်းပဲ greeting ဖြစ်တဲ့အတွက်ကိုယ်တွေ့တဲ့အခါမှာကိုယ်နိုင်ငံကိုယ်လူမျိုးကိုယ်ဝါစာကိုပြီးသွားလို့ပြောတယ်အဲ့ဒါမှမိတ်ဆက်ပြီးသားဖြစ်တယ်လေအခုဥစ္စာဗမာရဲ့အဲ့လိုပေါ့သူတို့နိုင်ငံသားတွေကသူတို့နိုင်ငံဝါစာကိုပြီးလာတဲ့အခါမှာကိုယ်နိုင်ငံသားကသူတို့ဝါစာကိုပြီးသွားတော့သူတို့နိုင်ငံသူတို့ယဉ်ကျေးမှုကို promote လုပ်ပြီးသားဖြစ်သွားတယ်ကိုယ်နိုင်ငံကိုယဉ်ကျေးမှုကို promotion လုပ်မှာအဲ့ကြောင့်ဗမာပြည်မှာလေဘုရားဝါဒအတိတွေသမဟုတ်ဟိရိ copy နဲ့အရှက်ကြောက်ကိုကောက်ဝဲပြီးတော့ဘဝကိုတည်ဆောက်မယ်ဆိုတဲ့အတိတွေကကြောက်မှမသိကြောက်နေတယ်သူတို့မျက်စိထဲမှာငွေဝဲဘဝလိုချစ်နေပုံရပါတယ်အာနာကိုပဲဘဝလိုချစ်နေပုံရပါတယ်သမရာဆုံးတဲ့ဒီသွားတဲ့ပုဂ္ဂိုလ်တရားအရှက်အကြောက်မရှိဘဲနဲ့သွားလို့မရဘူးလောကပါလာ
Throw out you some of it, yeah, the Kubashi, a shed net a job, Coco Damotaya, found him beside that. That was a woman, Greek tin. The other day, we come on, John Shadi Suri. John Shadi Sura, with a woman, Lijima open there. The running and legend, Obida Greek tin. Peter beatings what she did. That all, the see where you want, see where love is a puppet video. Conde she do it down a motor. Watching our way on the bar, is shut mentality net. Through now, nine Jim Moore, or we took out of now, to name and doing it to 10 that. As a name, Nitin, Giamatia, trace on the camera, see where the camera, and then here what we do. Peter party in so I was in a value. Pure value, watching a war. It's a machine. Can't you bomb? Can't you bomb? What do you so I was in the can you see that? Every can you see that? There was a bomb can you see it? PM. China see it. Can you see out of ya? Can the day send them to Woody? That can't see out any hour. I'm a bombarding a partner. I shut down machine and don't know them none there. Can't you go upon an appear there or second hour? Can't you go upon the net? Lucia win second hour. Can't you go upon the net? Oh, John, you come aboard. And I'll do up your name. The other Balai, you're not Bala Gurina, Lali me. Ludwig amount chuck and appear with the village. With a Bala on your Bala Table. With a Bala Gogan and Amu. Go Jintiago Kubanida. Oh, you know, as a woman become. Prayer. Piabala di Bonzane. Being meeting. Diamadio, sooner die. Bit of greeting. Diamadio, tweeted command and Mr. Command die. Bit of can you go and die? Or Sabodi, I think that quite a water for Mamma Pau. That's the Islam so important. Islamic today. To a dance, Senegara. To Gumako. Friday, Ojanio, or believe what I do. Who go with the what in our walking by? Peter, what in our walking on with Gabu, to a jump or dead camera, or you can see it. And then you can cheese my dead, huh? But why not cheese him with a boo? Going out to the way. Now, Melanie, you know, the jam she did, Bobo Riva, then jump Mugo, Melina Bennett, 14 hours long, Mia. Hey, Nutila, in 20 times, I was out walking by. Then it gives a chiva. Through piano, bought a camera. Who have Roma will be involved. Peter through Ponga to go away. That's a pina shibe. So, Razano, Romanina Gumazano, home people. Only the toilet cook a woman to a home. And from my money, I don't hope, watching a water to yellow beer. And I have a pixie lesson, sensual pleasure. Louis Sego, Pianesi that Pidamo. Luriga second, and no, my baby. 2 million go and say a no shabby. You're my boy. Chimado, do that in it. Who's a good technique? You are the board of the Mako. What will look in the society? Louis Tamama, the Lumia, Lutamama, looking at the board of Computer and Mogu. Looking at the board of Computer. Looking at the Lomas of the Manetuma. Sarah is someone as a country. Me told me 8 son look, shout Jan and Noama. A bit is so cold Shibai. The Pinya Tatabana, Noa Teputa. The Pinya Chusha Chiga, Lu might come to your Jago, Noabu Soya. A deep Pinya, the Kuga Bali, Lubidazi. A deep Pinya of Jamo Buba Fatima. More of such in that. More Mati Pinya, you, Mati Tabu. Looking a low down. I think in your low dinner, low down. Lulu Name Kayana, low dinner, low you are, Tishito. Low dinner, low at the many, one to way. Face and do it. I know that. Face and do but a woman more than a devil. But a woman more than Lujana woman. A shelter machine, a quitting a quimale, who got Lujana pitching penny away. I was do not some of the look at the Luna Sandy appear. John and Dion, didn't know, didn't have Go Tamuta, found and you said in it, no dinner, no tea. Oh, Go Tamuta, didn't know the leader, Go Tamuta,
ပေါင်းကျင်ပြီးမစမယ်လှုပ်ချင်တာလုပ်တယ်ပြောနေမယ်ငါပိတ်ဆန်နဲ့ငါဝယ်ဒီဇိုင်နာထွင်တာဝတ်လာဖြစ်တယ်မှန်တယ်အဲ့ဟာဝတ်ချင်ရင်သူများစီမပေါ့ဘူးလူသိချင်းကဝတ်တဲ့အရာမျိုးမဟုတ်ဘူးအဲ့ဆိုရင်ဗျာဥဒ္ဒဗမာပြည်ကနေဗုဒ္ဓဘာသာတော့ဖြစ်တယ်ဗုဒ္ဓဘာသာမစစ်ဘူးဒီမောဟရဲ့နှမှုခံရတယ်ပဲဖြစ်မောဟကိုအဝိဇ္ဇာလို့ခေါ်တယ်သင်္ခါရကုသိုလ်လုပ်မလားဆိုမဟုတ်အကုသိုလ်လုပ်တယ်ဒါဆိုရင်တဏှာဆွဲလိုက်တဲ့အတွက်ဥပါဒံဓာတ်ရလုံးဝဖြစ်မယ်လို့တွေးနေရင်ကမ္မဘောကအကုသိုလ်လုပ်ကိုလုပ်ဖြစ်တယ်အပေမသွားချင်ပါဘူးဆိုရင်ရည်ရစ်မှုထိန်ပေးရတယ်လူတွေခင်မိတယ်ဆိုတာဗျာပုံအိပ်ပဲမိမယ်ကြည့်လိုက်ပုံသင်္ကန်းဘယ်တော့မှပြောင်းဖို့ဒါကြောင့်မို့ဆန်းတဲ့ဆိုတဲ့အရာအလုံးဟာယူတဲ့အရာကိုမကြောက်ဘူးဘလို့ပဲဆန်းပြတဲ့အရာဖြစ်ဖြစ်မကြောက်ဘူးပတ်သွားတယ်အဲအော်တိုဒိတ်နေတဲ့ဖြစ်တယ်အခုဒီဘယ်တော့မှဖြစ်ဘူးဒါပေမဲ့တန်ဖိုးတည်တဲ့လူတွေကကိုယ့်ကိုတန်ဖိုးထားတဲ့အနေနဲ့အဝေါ်စားအနေထားအစားအသောက်ကိုထည့်ပြီးနေရင်ဘယ်တော့မှတန်ဖိုးမပဲဘူးကြည့်လိုက်ဘုံရုံတဲ့ဘောလုံးခဲ့တဲ့နေ့2600 BC 6ဆိုကြတာဒီပုံစံပဲဗမာမတရသူနိုင်ငံသားတွေနိုင်ငံသားသူတွေဝတ်တဲ့ဝတ်စားမျိုးဝတ်ပြီးနိုင်ငံသွားကြည့် Hello hi လို့ကန်တော့ဒါပေမဲ့ဒီဝတ်စားဝတ်သွားကြည့်ဟာသိတဲ့ဘုရားကဦးစင်းကြောင်းတဲ့ချိန်မှာတော့စစချင်းရတော့ဗျာမိတ်ဆက်တော့ရှိတာပေါ့နော်hello hi စသည်ပဲမိတ်ဆက်ရတယ်ကျောင်းသားချင်းကြီးပေါ့နော်ပြီးတော့ဘယ်နိုင်ငံကဒီတော့ပဲပြီးသွားတယ်ကျောင်းမှာဘာသာရေးကိုလုံးဝမပြောတာအော်စီယုံကြည်မှုကိုကိုယ့်ရဲ့အတွေ့အကြုံမှာပဲထည့်ရတယ် society နဲ့ပတ်သက်ပြီးကိုယ့်ရဲ့ယုံကြည်မှုကိုပြောခွင့်မရှိဘူးဒီ society နဲ့မှာဆွေးနွေးတဲ့စကားကိုဦးဇင်းပြောရတယ်ဒါကြောင့် education နေရာမှာ education ကြောင့်မပြော business နေရာမှာ business ကြောင့်မပြော religious နေရာမှာ religious ကြောင့်မပြောအဲဦးဇင်းတို့ဘုမာတွေကအဲ့လိုမဟုတ်ဘူး education နေရာမှာလည်းဘာသာနဲ့တော့ကြည့်ရတယ်စီးပွားရေးနေရာမှာလည်းဘာသာနဲ့တော့ကြည့်ရတယ်စီးပွားရေးနေရာမှာဘာသာနဲ့တော့ကြည့်တော့စီးပွားဆိုလောကဖြစ်တဲ့နေရာနိဘာသာနဲ့တော့ကြည့်ဒီလိုလောကကြည့်ဆိုလောကတော့ဘူးလားအဲ့ဒါကွာသွားတာပဲဦးဇင်းကြောင့်တဲ့လင်းက6လောက်ကြာမှရင်းနှီးလာတယ်ဒီနေ့ဦးဇင်းဒီကြောက်တဲ့ခါမှာပေါ့နော်ဒီလိုမျိုးမတက်ပါဘူးဒါသင်္ကန်းရင်းနဲ့ကွာဒီမှာညာဘက်ကိုပေါ်ပြီးတော့ဘယ်ဘက်ပုံထားတာပေါ့သင်္ကန်းရင်းတယ်လို့ခေါ်တယ်ဘယ်ရောညာမှာပုံထားရင်ယုံတယ်လို့ခေါ်တယ်အဲ့သင်္ကန်းယုံလို့ကြောက်တဲ့တာဘယ်တော့မှဒီလိပ်ပုံတက်ဘူးဒါကိုကြောင်းမှာသင်တာမဟုတ်လို့ကြောက်တဲ့တော့ဒီလိုမျိုးယုံမိတဲ့တော့လေရင်းနှီးလာတယ်တော့သူတော့မေးတယ်ဒီစမ်းမအောင်မိကဒါ fashion လုပ်ပြီးဝတ်ထားတာတဲ့သူမေးတယ်ပုံစံမသိဘူးလေဘာမှပြေးမှာသာတော့မဟုတ်ထေရဝါဒနိုင်ငံမှာဒီဟာဝတ်တာကိုဘုန်းကြီးတို့ထင်တာမြန်မာနိုင်ငံမထင်ဘူးမိက fashion လုပ်ထားတာလားတဲ့ပြီးတော့ခေါင်းကလည်းတုံးထားလိုက်သေးတာတဲ့တကယ်လို့ fashion စစ်ပဲတဲ့မင်းအဲ့ဒါဦးဇင်းပြောပြမဟုတ်ဘူးလို့ fashion လုပ်တာမဟုတ်ဘူးလို့ဒါပါလေ practice we have to obey လိုက်ကိုလိုက်နာရမယ်ဘာဖြစ်လို့ I'm a priest တကယ် priest ဆိုတာကခရစ်ယာန်ဘုန်းကြီးပြောတာပါပဲဒါပေမဲ့ဆိုတော့ဘုန်းကြီးဆိုတဲ့စကားလုံးကိုသူတို့စံကားလို့ပြောလို့နားမလည်ဘူးလေဘုန်းကြီးလို့ပြောလို့မရဘူးဒါကြောင့်တစ်ခါကျရင်သူတို့စကားလုံးဆိုတော့မရတယ်ချက်ချင်းတန်းလို့ပေါ့ပါတယ်အော်မင်းက priest လားအဲ့မှာဘိုးစားလည်းပတ်သက်ပြီးသူတို့မေးတယ်သိထူးဆန်းတာပဲပြီးတော့သိခင်မိတာပဲငါတက်ပုံတွေ့ရလို့ရမလားအော်ဒါဖြစ်လာဘာဖြစ်လို့လဲကိုရင်ချင်းမှုကိုအသိသိခံနဲ့ထိန်းထားတဲ့ပုံပေါ်တရားကိုသူများက antic ရှေးဟောင်းပစ္စည်းတန်ဖိုးရှိတာကိုတန်ဖိုးထားတယ်သူများအရာကိုကိုက promote လုပ်တဲ့ပုံပေါ်တရားကိုသူတို့ကသိပြီးသားဒီလူရဲ့ခေါင်းကဘာမှမရှိဘူးသူများချပေးတဲ့ပစ္စည်းကိုသူတို့သုံးနေသေးတယ်ဒီလူကဘယ်လိုနည်းနဲ့မှပြင်ရတဲ့ပုံပေါ်တရားမဟုတ်ဘူးလို့ပြောရကြတယ်လေအဲ့ဒါဘယ်ဘာသာဘယ်လိုမျိုးခြေလိုက်ဦးဇင်းတို့ဘာသာကိုယ်ွယ်တဲ့လူတက်သူတို့ကယဉ်ကျေးမှုဟိုထိုင်တယ်ဒီလိုပြောရင်မနာနဲ့ဗျာမြင်နေတွေ့နေရတော့ရောင်းမလာကြည့်တယ်စင်လုံးမှာမတွေ့ရတဲ့ဝါစာတွေကိုရောင်းမှတွေ့ရတယ်အဲကြောင့်ဦးဇင်းတို့ခါကြရင်လေတဲ့လိုမှသင်ပြောတယ် oh amazing ဘာမှပြောမှ amazing ဖြစ်တယ်တော့ဘာဖြစ်လဲ amazing ပြီးရင်အဖေပါစရာတော့ဦးပါစရာတို့တော့အောင်ဆက်ကောင်းတဲ့ဘုံမလေးပဲသူများကထွင်နေဆိုတာတခြားကြောင့်မဟုတ်ဘူးသူတို့ဒီခီးတွေပေါ်တတ်ပါ
ကိုတန်ဖိုးထားမယ်ပြီးတော့ကောင်းချင် view ဆိုင်မသိဘူးရှင်းလိုက်မရှိဘူးသူ believe ယုံကြည်နေပြီ you can do everything ဘာလို့လုပ်လို့ရတယ်ဥစ္စာကယုံကြည်ယုံနဲ့ဘာလို့လုပ်လို့မရဘူးကောင်းမှုနဲ့ဆိုတာကိုပြဖို့လိုတယ် you have to show them how humble you are သူတို့ကိုဘယ်လောက်ထိယဉ်ကျေးတယ်လိမ္မာတယ်ဆိုပြဖို့လိုတယ်ဒါပေမဲ့သူများပြချင်လို့ကိုကဟန်လုပ်ပြီးမနေနဲ့မရဘူးပုံမှန်နဲ့နေပြရတယ်အဲဆိုသူတို့ဗမာတွေဒီအဝတ်အစားဆိုတာဘာလဲပေါ်ထပ်ပါရော sensual pleasure အားလုံးလည်းစဖို့များတယ်အစားအသောက်ကြည့်မယ်ဒီမောအရိကတော့တော့အောက်ပဲစားဒီအစားအသောက်နဲ့ဆန်လို့လားဗျာမေးကြည့်ပါလားကိုဖြစ်လားအစားအသောက်လာပြီးကိုရီးယားစားတော့ဆိုတော့သူနိုင်ငံသူ့မျိုးတွေအဆင်ပြေတယ်လေကိုနိုင်ငံကိုမျိုးတွေအဆင်မပြေဘူးယဉ်ကျေးမှုပျက်စီးရင်လူတွေကရှိုင်းလာတယ်အဲ့ဒါမှကြောက်တယ် sensual pleasure ကြောက်တယ်ပြီးတော့အစားအသောက်ပျက်စီးရင်သူအပူစားကိုစားတာများရင်ကင်ဆာဖြစ်ကိုလွယ်တယ်လေဗျာဒီယဉ်ကျေးမှုလောက်တဲ့လောက်တဲ့ပုံပုံနဲ့လောက်ချင်တာလောက်တဲ့ပုံပုံရတဲ့ရလက်ချင်းမတူဘူးအခုဗမာတွေကင်ဆာဖြစ်များတယ်ယောဂဖြစ်များတယ်သူများစားပါပဲစားနေရလေကိုစားတာမှမဟုတ်ပဲနဲ့ပြီးတော့ fast food အများစားတဲ့စားတော့လေဆိုပါစို့ KFC ရှိမယ်ပြီးတော့ burger ရှိမယ်အခုလည်း Lotteria အစားရှိမယ်ပေါ့နော်ပြီးတော့ McDonald's ဒါတွေက fast food မြန်စားတဲ့အစားဘယ်လိုတွိုင်းနေအချိန်ကုန်မှဆိုလို့စားတဲ့အစားပမာရီအဲ့လိုမဟုတ်ဘူးအစားတော်မှလည်းရင်းမှုရှိတယ်လို့အဝတ်စားမှလည်းရင်းမှုရှိတယ်လို့ပမာရီတွေးဖို့မတွေးဘူးကြည့်မောဟအာရိကတော့တော့ဟုတ်တယ်စားမတွေ့တော့ပါပဲလုတ်တယ်သူစဉ်းစားကြည့်တယ်ဒီ fast food ဆိုတာကမြန်မာနိုင်ငံမှာမြန်ယူပြီးတွိုင်းနေစားသွားတာပမာရီမဟုတ်ဘူးတန်းစီတယ်ပြီးတော့အချိန်ယူပြီးတော့အာလာပါပြောရင်းနဲ့စားတယ်ကိုစားပါပြီအချိန်ထွက်လာတယ်ခမစ်မန်ဒီအချိန်ကငွေပဲငွေလို့ပြောလိုက်ပိုက်ဆံလို့ထင်တာ value တန်ဖို့ပြောတာသူတို့ရဲ့ဘဝမှာအချိန်တန်ဖို့မထားရင်အသက်ကိုတန်ဖို့မထားနိုင်တူတူပဲအသက်တူလာတယ်အဲ့တော့ဘယ်ထက်မထွက်ဘူးအဲ့တော့ဘုရားဝါဒမှာလေမောဟအာရိကနောတဘအောက်ဒစ်စာဒါလေးကိုသင်လိုက်တဲ့အတွက်လုံးသိနာမယ်တော့ပါတယ်ဆိုလိုတာ sensual pleasure အောင်နောက်မရဘူးဘုရားအောင်နောက်လိုက်တာများကိုစားဆိုတဲ့အောင်နောက်လိုက်တယ်လိုက်ပါပြီတဲ့ပါပြီတဲ့ပိဿာအများကြီးပိဿာများကုန်ပါပြီအဲ့ပိဿာလည်းကြရတော့မဟုတ်ဘူးကိုအားညံအောင်သုံးပြီးတော့လုပ်ရတယ်အဲ့မဲ့ကိုအားညံသုံးပြီးတော့ရှာလို့ရတဲ့ပိဿာကကိုယ့်ရဲ့ဘဝကိုမကူနိုင်ဘူးမကောင်းနိုင်ဘူးဘာလို့ပဲပိဿာချမ်းသာတဲ့ပုဂ္ဂိုလ်ဖြစ်နေလို့စီတေခါနေကြတယ်နောက်တော့လာမှာပြီးတော့သိပြီးတဲ့အချိန်မှာအပယ်မကြောက်လို့သူမှပြောဘူးပိဿာချမ်းသာတဲ့ပုဂ္ဂိုလ်အပယ်မကြောက်လို့သူမှပြောဘူးစိတ်ချမ်းသာပြီးမှန်ကန်တဲ့ပုဂ္ဂိုလ်ကအပယ်မကြောက်ဒါဘုရားဝါဒအစုံမှာတောင်းဆိုလို့ကျင့်ရတာလေကျင့်တာအဲ့ဆိုနေတိုင်း sensual pleasure လောကီအာယုံကာမဂုဏ်ကိုလိုက်မှုများလာတဲ့တော့ကြည့်မယ်စမ်းပြီးတော့တနေ့မှတနာရီဆိုတာအားနာလို့ဟုတ်ပြီတနေ့မှတနာရီဒါသိတော့မသိတာအကုသို့ဖြစ်တာလေအကုသို့ဖြစ်တယ်လို့မထင်တာလားမဟုတ်ပါဒါကြောင့်အာရိကအချိန်ဖြုံးနိုင်တယ်ဒီရှိမှအချိန်ဖြုံးတယ်လို့သူတဲ့တနာရီထိုးသွားတနေ့ကိုတနာရီသာဖြုံးတလားဆိုရင်နိုင်30အသက်တိုးသွားပြီဘာဖြစ်လို့အာရိကကိုယ့်ကိုတန်ဖိုးထားတဲ့အတွက်ပြီးတော့နောက်တစ်ပါကိုအသက်တိုးရင်ကျန်တဲ့ပုဂ္ဂိုလ်ပြောမချင်းလို့လားတေသွားကြည့် one limit ကျန်နေရတာအသက်ရှင်တဲ့ပုဂ္ဂိုလ်ကအားကြတာအသက်တိုးတဲ့ပုဂ္ဂိုလ်ဘယ်သူအားမကြဘူးအဲ့ဒါတော့အဲ့ဒါမှလည်း okay စားလုပ်ရှင်တာလုပ်နေတယ်ဒီရှိမှထိုင်တယ်အသက်ကြီးတဲ့အဖွားကြီးတယ်ဆိုတာသူတို့အနေနဲ့ကြည့်မယ်ဆိုတေဖို့နီးပြီလူမနဲ့ဆိုင်ကိုတန်ဖိုးထားရင်ဒီလုပ်တဲ့နာတော့မှာဒါဆိုသူသိနေပြီငါဒီတေဖို့နီးနေပြီကုသိုလ်လုပ်ဖို့လိုအပ်တယ်သူသိရအဲ့ဒါဘာဖြစ်လဲကိုတန်ဖိုးထားတဲ့နေနဲ့ကုသိုလ်ပဲလုပ်တယ်အဲ့ဆိုပေါင်းချင်ကမှသူ့ကိုကြည့်ဆိုင်ဒီဝင်ကြည့်နေတဲ့အမေအရက်တော့နေတဲ့အဖေကိုဘယ်သာသမီမှကြည့်ဆိုင်ကြည့်ဆိုင်တယ်ဆိုတော့မှဘုရားဝါဒပြောတော့မတာပြီးလူပတ်တာမိဘလို့ပြောလို့ဆိုတာလို့ပြောနေတာအာနာလို့ပြောတာသိနေလို့ပြောတာမဟုတ်ဘူးအဲ့ကြောင့်တန်ဖိုးဆိုတာကိုကထားမှတန်ဖိုးကတက်လာတာအဲ့ဒါမောအာရိကနောတဘအော်ဒီစာမသိလို့အဲ့တော့အဲ့ဒီလေးလုံးကိုနားလည်ထားမယ်
ဒီနာမသိရင်ကိုကိုတန်ဖိုးထားပဲနဲ့ပေါင်းကျင်ပြီးမဆိုင်တဲ့လုပ်ချင်တာလုပ်တယ်ဒါဆိုရင်မြင်ကြနန်းစားချီအဲ့ဒီ၅ချက်ခုနအဝေါ်စားဒီသူများပြောဆိုအမြင်နဲ့ဆိုင်တယ်ကိုပြောဆိုအချီနဲ့ဆိုင်တယ်မြင်လာပြီးထိရပြီးအတိနဲ့သုံးပြီးတော့ဒါဒီအရှက်ကိုကောက်ွယ်တဲ့အရာပါလားဆိုရင်အရှက်ကောက်ွယ်အောင်လုပ်တယ်အခုအရှက်ကောက်ွယ်ဖို့ဝတ်တာမဟုတ်ဘူးအဲ့အရှက်ကိုမကောက်ွယ်လေဗာဖြစ်တယ်လူကြိုက်များလေတဲ့ပြောတာတော့အားနာတယ်မရှက်မကြောက်တာကိုလူကြိုက်များတယ်ထင်တာဟာအဲ့ဒါအသက်တူရခြင်းအကြောင်းပဲသို့မဟုတ်လောကပျက်စီးခြင်းအကြောင်းပဲဒီလိုမျိုးသာလောက်လာမယ်ဆိုရင်စဉ်းစားကြည့်ရေလုံးမဲ့လူတွေကြောက်ပါမယ်ထင်လို့လားအဲကြောင့် sensual pleasure ကိုရှော့မတွက်နေကြည့်လိုက်မျက်စိကကြည့်တဲ့ TV ပြီးတော့မျက်စိကကြည့်တဲ့ဖုန်းလေးတွေအဲ့ဒီဖုန်းလေးတွေကြည့်တာများတဲ့အတွက်လူတွေရဲ့စိတ်ကတယောက်တည်းဖြစ်လာတယ်လုံးတင်တာမလုံးတင်တာနားမလဲကိုလုံးချင်တာပဲသိတယ်အဲ့ဒါ sensual pleasure ကြောင့် sexual pleasure ထိရောက်သွားတာအဲ့ဒါဘုရားဝါဒသိချစ်ပါလေအသက်တိုတဲ့ကာလမှာဒါမျိုးနေတယ်မှာဖြစ်တယ်အသက်ရှိတဲ့ကာလမှာကောင်းနေရတာပေါ့အသက်တိုတဲ့ကာလမှာကောင်းနေတော့အသက်ရှိတဲ့ကာလမှာကိုယ်ကနေရတာလေအဲ့ဒါဘာမှလည်းရှင်းပါသေးလားဘာကွာလဲဆိုရင်ညီကြီးကိုကွာတယ်ပမာတွေသိတနာကိုကောင်းတယ်ပုံကိုယ်တွေပဲကောင်းမွန်တဲ့အရာကိုပိုင်ဆိုင်ထားပြီးနဲ့တန်ဖိုးမသိတော့တန်ဖိုးမရှိဘူးတင်လောက်ချင်တာလောက်နေကြတာအဲ့ဒါလူမပြီးတာတော့သူများကိုဘရောမှမတူနဲ့ don't compare with another သူများလည်းဘရောမှမနိုင်ရှင်ပါနဲ့ if you do so သူများမနိုင်ရှင်ရင် you exalt yourself ကိုယ်ကိုဆုံးရရောက်တယ်ဥစ္စာလို့ဒီပမာမျိုးပြောပမာမျိုးဆိုတာပမာရင်ချင်းမှုပိုင်ဆိုင်တယ်ကိုပိုင်ဆိုင်တာပဲကိုက value တန်ဖိုးထားတယ်သူများပိုင်ဆိုင်တဲ့ပစ္စည်းကိုကိုက value တန်ဖိုးထားတယ်လို့ကိုတန်ဖိုးမတက်ဘူးကိုတန်ဖိုးပြတ်သွားတာပဲရှိတာအဲ့ဒါကြောင့်ဒီသင်္နာတိလာနေကိုကိုတန်ဖိုးထားတဲ့အနေနဲ့ပတ်ဝန်းကျင်ကိုပြုဆက်ပြီးတော့လုံသင်္နာပဲလုံတယ်တဲ့ဒီသင်္နာမသိခဲ့ရင်ကိုကိုတန်ဖိုးမထားပဲနဲ့ပတ်ဝန်းကျင်ကိုပြုမဆိုင်ပဲလုံချင်တာလုံတယ်အဲ့တော့အသက်ကြီးလေးလူတွေပစ္စည်းကိုပြောတယ်ပြီးမှာပေါ့အသက်ကြီးတဲ့ပုဂ္ဂိုလ်တွေကဘာပြော sensual pleasure ရော sexual pleasure ရောနှစ်ခုစလုံးရှော့ရတယ်အခုကြည့်လိုက်လူကြီးတွေကတားခိနေတယ်ပလီတိုပြတ်နေတယ်ပြောပြအောင်ကြုံလို့ခုနကတော့မှတ်မိတော့ဘူးစေလူမှာဒီသားဆိုတစုမင်္ဂလာဆောင်လုပ်တယ်အားလည်းသမီးပေါ်လေးဟိုဘက်ကအမေဟိုဘက်ကမိသားစုဒီဘက်ကမိသားစုရောက်နေတဲ့အချိန်ဦးဇင်းဆုံးမပြီးဦးဇင်းကြွပါသူတို့နဲ့သူတို့သမီးရတယ်စိတ်ခင်မိတာပဲခင်မိတယ်ဆိုကြားပြောတာမဟုတ်ဘူးနော်နိုင်ငံခြားမှာနေပြီမဲ့လို့ဗမာဝတ်ဆောင်နေတဲ့မင်္ဂလာဆောင်ကြတယ်ကောင်းလိုက်တာသူတို့ဗမာလေးဗျာဗမာဝတ်ဆောင်နေတဲ့မင်္ဂလာဆောင်ပါဖြစ်တာလားအခုမဟုတ်ဘူး pre wedding ဗမာဝတ်ဆောင်နေတဲ့ပုံကရှားသူများဝတ်ဆောင်နေတဲ့တော့ဘာဖြစ်သူများဝတ်ဆောင်အားရတယ်လို့ဘာဖြစ်လဲပတ်စံများကုန်ပြီကိုကုန်တယ်သူရတယ်လေဒါ promotion လုပ်တာပဲအဲ့ဒါနဲ့ဗမာဝတ်ဆောင်နေတဲ့မင်္ဂလာဆောင်တာပေါ့ရှေ့မှာထိုင်ပြီးတော့သရိုးသားနဲ့သရိုးသမီးသရိုးသားကညာဘက်မှာသရိုးသမီးကဘယ်ဘက်မှာနောက်မှာထိုင်နေတာကလူကြီးတွေအဲ့ဒါနဲ့ရေစချပေါ့အားလုံးပြီးတဲ့ချိန်မှာသရိုးသားနဲ့သရိုးသမီးကမိတ်ဆက်ဒါဒီအမေပါဗျာအဲ့ဒီအမေကရှေ့တက်လာဘူးဦးစင်းကဘာဖြစ်လို့ပါလိမ့်မို့ဘယ်လိုလဲတော့ပေါင်ပြက်နေတာလေပေါင်ပြက်တယ်ဆိုခြေတော့ကျိုးတာမဟုတ်ဘူးနော်တူလေးကိုထားတာသူ့တဲ့ရွေးနေဝတ်နေတာမဟုတ်ဘူးလေသူ့ရွေးကသာသမီတွေကိုစံပြနေတဲ့ကောင်းတာဝပြအမေတယောက်ကနိုင်ငံခြားရောက်တော့လေဝအုံးမဲ့ဆိုတဲ့အတွေးရှိလို့နေပါဟုတ်တယ်လေလူရှိတော်တွေ့ရဖို့ထိုင်ကိုကထိုင်လို့ဘလို့မထိုင်လို့မရဘူးလေတော်တော်ခက်တယ်လို့နေနေလေးကလေးကဝုတ်ခင်ကိစ္စမရှိဘူးလေလုံးလုံးချင်းမရှိတာပေါ့အသက်ကြီးမဟုတ်တော့ဘလို့လုံးမှမသိခရကြီးရဲ့အဲ့ကြောင့်လူကြီးတွေကလူငယ်တွေစံပြဖြစ်ကျင်တယ်ဆိုရင်အသိရှိရမယ်လောက်တဲ့လောက်မယ်ကိုတမ်းမှုထားမယ်ပြီးတော့သာသမီကိုယူဆိုင်တာအခုမဟုတ်ဘူးရောက်တော့ခဏလေးဝှချင်တာမဟုတ်တော့ချင်တာမလုံးနဲ့ပြောတာမဟုတ်ဘူးဒါပေမဲ့ဘယ်လိုများလောက်မှလဲသိဖို့လိုတာပေါ့ beach လိုမျိုးကမ်းခြေဆိုတော့ချာက
Can you know your time didn't go on in it the Father Don the Timabo. That won't go down in Mamelia. Otamala, going to move promotion no. And I'm not the exchange with them with the logo of social popular. Over the Jamo, sensual pleasure on epidemic. Oh no, like started at the pool and oh no, let's say, to me, I never own up by oh, there's my son, Chibu. Jaguar Vivier, Joy, what a comedy. Among bones and ye twine. Missy Evioli, Louis, Kilida, Brown soup, was on Chibu. That meant she could not quit over the water Dodgiva. Me then always say them, sun, sure, pleasure. Kama, who can be gone over? Say, you'll get it out. As a my dad, low. Maybe my dad would have Bauna alone there, who go down without a pound inside. Learn to know what we do, I didn't them home. Who came in the Indian and Machila. Indian and Clamine, Sally water, thick at the Hamabio. From my morning at the beginning of my was of wine. Shall we go to Lulu? Okay. Naka Bejan Baba. We in Jimu. To me, a gives a woman logo, who gives a to me a gives a mabe. To me, a gives a candle, Jimu Pissy at the way. Who what is in the Pissidora and Yachi. Take the novel. Then I will go on Yamuchi that was a thing. I am me body come gone, me that gone in Lazo. Jimu count Yalan, Cabola, and I wrote the Viva Sekela, Viva Pietola, Jia. Oh, we know. That's why more music Nabama, we see his an officer. We see his son, Lochina, Logan, we know Odisana, alone in a leader. Look, ship on to a Toby. A job, Moha, Ariga, Lutama Odisa. That's the Pavelo Leto. To the Lodeta. Panadi Padalote, Panadi Pada. Looking, I'm looking up to the dividend, Lochina, Logan. Coco Damun Hava, and that two men yoga. Paojem, you said that one day beach and game, who would let him to fire. You know, looking at look at that. Chip China, Pido. Arana. One would say, Napa, Kitchen, John Mono. That's me, more Muslim, Napa, Kissy, that John Dia, Liba, Moa, I can look about Odissa. He did it. I did look Yava. A 2 year between, but 2 young and now let's see what we do. Very people no. The Kulu be the Kama, little and you can look your chima. The Kajan no, little old fashioned days. Killing people. I look your will be. You will be home, your mom, no. Lure came me and me out on the table. Kim and me did I? Neither. Kim and me would say that. Beijing. Loyal, Kim. Pama, Kim, no. Rajamo, Luyaga, Yuda, Kabadi, Lumada, Niboada, Lueda, Luyaga, Combo Kete, Macaumagan Niboa, Luede, Dusra Junoa, Luede, Dusra Loboa, Kete, Keta Loma, Tambuteta, Lueda Lomu, Tabu, Temla, Tamuma, Medwa. Rather, what the Dodaka, the Shini Domema, or even the Leba, Oba Mileba, Chijazo. More Arigato Odessa. Didn't I lead the way? Who go down Mutabe, Pound and Gims and Lochen and Locan, Papier. Right, sir? Trace and Kimmy. Trace as well as I was a father in T. Esa. T. Esa. Tiga. Tom. Who. Esa. Logina. To not look in a tongue where looking at it. The charm login. T. Maton. Ne. Eight. To. Sa. Eddie Tom who go be Boado Timby, Tambo, Tare Pogovia, Traisan at the Exile. Oh, we know as an Ogo Piantino. Me Tom Tilagama, Sexual, Sanctuary. I am Mito G,
မေထုံနေလူလာမေထုံကြီးမေထုံနေကြည့်အောင်မေထုံကြီးရပါစေကမေလို့မိတ်ဆက်စားကမေလို့မိတ်ဆက်စားကမေထုံကြည့်ပြီးတော့နဲ့အာယုံခံစားရတာမေထုံမေဟုတ်ပြီဥစဉ်ကြည့်အောင်လူတွေတူတူကိုကိုပဲပိတ်ဆက်ရှာကြတယ်။ဘာတွေ့ရှာတာတော့ဒါနလုပ်ဖို့လားပေးဖို့လားကမ်းဖို့လားကြည့်အောင်။ညာတော့မေထုံတယ်။စားပိတ်ဆက်ရှာမှစားရမှာမဟုတ်ပိတ်ဆက်မရှာလည်းစားရတာပဲ။ဒါပေမဲ့ပိတ်ဆက်မရှာရင်စားချင်တာတော့စားမှာပေါ့နော်။စားတဲ့နာစား။ဟုတ်ပြီပိတ်ဆက်ရှာတယ်အာရုံခံစားဖို့အတွက်စားတယ်ဒါမေထုံနေခေါ်တယ်။ဟုတ်ပြီဒီလိုပြောတဲ့သဘောပေါက်နေမှာပေါ့အောင်ပါ။အဲ့တော့တစ်ခါမှမကြောက်ဘူးတဲ့အချမ်းရင်ပေါ့နော်။ကြည့်ရအောင်။ဘယ်လိုတော့အာရုံခံစားတဲ့မှာအာရုံက၅ပါးရှိတယ်နော်။ကျွန်မတို့ပြောတယ်။ရူပါယုံအတ္တယုံခန္ဓာယုံရတယုံဩထဘာယုံဟုတ်ပြီနော်။ရူပါယုံဘာသာအမြင်နဲ့ပတ်သက်တာ။ဒါအချမ်းဒါအနက်ဒါအရတာဒါက30မေထုံးနေတာနော်အဲ့ဒါရူပါယုံမြင်နေဆိုတာဘာလဲဥစ္စာကြည့်အောင် Facebook သုံးတာမြင်ကြည့် Facebook သုံးပြီးရင်အောင်းတော့ဆွဲလားမဆွဲလားမြင်ကြည့်ကျွန်တော်ဖြစ်နေတာအဲ့ဒါလည်းပါဆိုမေထုံးတော့ခံစားလာတယ်အဲ့ဒါရင်ဘာလို့လဲမျိုးပုံတင်ကြပြီးရင်ရတာရောအစားတော်သွားစားတာမှာလေဘာလို့လဲအင်ခွက်လေးတွေကိုတပ်ပုံရဲ့ချက်ရိုက်ပြီးတော့တင်တာခံစားနေတာဒီရူပါရောနဲ့ရတာနှစ်ခုခံစားတယ်ရတာရောပါလေအစားတော့မစားခင်မှာဖြစ်တယ်အမြင်လေးနဲ့ရိုက်တယ်ပြီးတော့လာပြီးတတ်တာရောအပန်း TikTok ပြီးမှာပေါ့ဟုတ်တယ်မလားကျုံပြောခြင်းပေါ့ဒါအာရုံခံစားမေထုံခံစားရတယ်သူကုသိုလ်လို့လားမလုပ်ဘူးလေဘယ်ပြိဿမှာကုသိုလ်မလုပ်ဘူးဒါတော့ဖျားတော့နိုင်တယ်လေဗျာနောက်ပြီးတော့ဖျားတော့ဘယ်ရပြသွားပြီကိုကြံရတယ်ပြောတာမေထုံအိစာအဲ့သုံးခုပဲလုပ်တယ်ဆိုတာဥစ္စာမေထုံက temptation ပြတာအဲ့ဒါဘာဖြစ်လဲဆိုတော့သူကအားရအောင်အခုဆို stay home ကာလဆိုရင်ကိုဆိုးလေးကြည့်လိုက်ရူပါရောခံစားဖို့တော့ဘာဖြစ်လဲမထူးဘူးလေရူပါမှာတော့တခုဆိုတော့တချင်းလေးဆိုပြီးတော့ TikTok လုပ်မယ်သူများတန်ကိုတန်တော့ကိုယုံတယ်လေဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ဗျာပုံစံတော့လုပ်ပြတာခက်တာအဲ့ဆိုရင်ပုံရင်းနေနဲ့လုပ်ပြလို့ရတာဆိုတခုပဲရှိတယ်လေတချင်းတော့မပါဘူးပေါ့နော်ဒီထိုင်းနိုင်ငံမိတ်ဆွေကပါလေ sorry cat ဆိုတာပြောပေါ့အဲ့ဒါ sorry cat sorry cat လောက်ရတယ်ရူပါရောတရရောအဲ့ဒါ TikTok ဘာလို့လဲအာယုံခံစားတယ်အဲ့ဆိုရင်အဲ့ဒီအာယုံကပြန်ပေါ်တိုင်းတင်ကြည့်တဲ့မှာစိတ်ပါ decision မြင်မှာကုသိုလ်ပြအကုသိုလ်ပဲဖြစ်တယ်အဲ့ဒါလုံးသိတာမလုပ်ခဲ့ဘူးလုပ်ချင်တော့လုပ်ခဲ့တယ်လို့ကြည့်လိုက်မသိခင်ကတည်းကမေထုံအိစာဟုတ်ပြီသူတို့ရှာခဲ့တဲ့ပိဿံအလုံးဒီအမြင်နဲ့ပတ်သက်ပြီးကောင်းဖို့တဲ့အဝေါ်စားကိုယူချက်တယ်နှစ်ပတ်တာအတန်နဲ့ပတ်သက်ပြီးကြားဖို့အတွက်နားထဲမှာထည့်တော့ချနေကြတာပမာဏမှာလေဆိုတော့တရားနာမည်ကြီးပြီးအဲ့ဆိုတော့နောက်အသက်တန်လိုက်ဆိုတော့ဟိုကငါကဘုံအောင်တင်ကြတာပဲပြီးတော့ပါလေကိုစားနဲ့ဆိုနှက်ကြတာပဲနားထဲထည့်တော့ချတတ်တာရောပြီးတော့ခန္ဓာဆိုတာအနည်းပြီးတော့ဘာသာဆိုအရာသာဟောတာဆို30ရာပြန်ပြီးဒီကိုရှာတဲ့ပစ္စည်းတွေကမေတုံရေခံစားဖို့လားသို့မဟုတ်ကုသိုလ်လုပ်ဖို့လားမြင်ကြည့်ပါယူသားမြင်ကြည့်ကိုဈေးလက်သွားတယ်ဘောစားလေးတစ်ခုတွေ့တာလေဒါလေးသိကြိုက်တယ်ပိုက်ဆံရှာတယ်အဲ့ဒါဝယ်တယ်အမေထုံအပေါ်တာပါပြီးတော့အခုဆိုရင်လေ stay home ကာလဆိုတော့လေစောက်တဲ့ဇာရအများကြီးကိုအဲ့ဒီသူရှာတဲ့ပိုက်ဆံတွေကိုလေစောက်ဖို့တော့ပဲတွေးတာအဲ့ဆိုဘာပဲရွေးတယ်ဒါမကောင်းဘူးအဲ့ဘာလို့လဲ
Rata Yongo, Rubane, Shvira. And I meet on Kanzana. We don't get a home, not a meet on the to call it. I don't know again, Yoma. I don't know, I am again. She made that, do try to do some no they bully. Do try she be, I am Mohaka, do try Tika Loka, do try local that no can't be. That's a word, so I look down. The sound of the battery, Sergeant and Messiah, get my shot. Both of the battery losing in the air, get my shot. Get my shot, Panadi, you know, join was the other good one. And the Mohaka, take Panade. Mohaka, but oh, she done trouble. Well, lemmaging. Now they control it. They never show. But I want to am a piao. Kanambo, Luria, Loba Tide, Doba Tide Vedura. Moa Tide, Boda Padama, Tiaka de Lura, Moa Tide Dura. See what I could. Loba Tide Vedura. You know, Majuna Tide or Doba Tide Vedura. I didn't know one of the more. You know, Loba of the more. Doesn't who can live. Now, who Nana got to see what shot. Pabesha. And you did losing it, and you did in the G. Don't say. I mean, gone. John, goodbye. The outcome would have gone about, look at one about. I don't know about it. Eladadua. The book of the hour. Loba, I never be Loba Junonam Hodibu. Doda are never the Doda Junonam Hodibu. Did I leave? Metal cancer, need a netting. I feel that. Trace and pity, baby in Europe. But the day not trace and pity who. Now we met trace and view the preparing in Senegal. Chile. Rather Ludiava, a meaning whatever, Piare, Panet Imalasmin, Tamanesa Tatana. Tiajin the Bogori, Tiano the Bogori, Kauna the Bogori, be down with the Tiare. You are now the Piare. Kalina the Mantavana. I will Naga. Charging having jar. But Jania Majabu. Suluraga, the Yazan Najibu. Matiasino, charging day. Tiago, Naregama, Majama, Pianamo Jumanagama. Matia is a gala, Chaji, Nanaji, Majani and Miri, Paget, immediately Paget, and Angry. Like that. I don't. Killa Shida Bogo, Killa Beregan, Bama Sambu. You know, and then better so a kind of Muslim banally, a Muslim banally, Canada Muslim banally. I mean, I am person on the way. I guess I'm Bella, who are young and shallow yard. I don't know a lot of this was Shadam, we told me I'm a camel water. Other than yeah, one will be the owner. Oh, me told me a Kansabu take on the video. Probably a lot of Coca-Cola. I don't have a Kazan, Kumaba, Jashila, Pesaligo, easily go, losing tangents in Paula. I don't know good way about it. The only good going among no. So I would do it. I do the made over now. We don't have fire. We don't hear, or that logo, we don't have to. I don't like a commodity. Hello. That's what we do now. Who could be a bit? Like a down in a battle. Working now, we'll charging us up. I don't want winning a Yaji, Tuleta. Who the people get on the table, sign you and a chain gone. And in the best and common, best and common. I be told Kanzania. Be about it, and build over some now. In when you want me, I'm happy that you did it. I got Midtown G, Midtown, A, star. Pay my money. Pay my money. Louis Baron, somehow. Part and be about general. Da a little bit. Da another day. As another day, Kanzania, he will eat you, size, the chosen through Sara, through Loda, that container. To make the job, say, Bam, they didn't, to me, I can, Aburia, Pendia. Who the other million Kazana, who never become Kazan. Now, Abu the PBB, Miluba, $70, Yorane, to be as a result in a good pillar, Senate. Louis looked along how that's when my dad of Lama, the Kubane. What I would be some Abu Yoran, who don't joke, who would Loram joke.
အဲ့ဒါကိုပြန်ပြီးဒီငါဘာနဲ့တူနေပြီလဲအဲ့ဒါကြောင့်လူတွေကနေမဟုတ်တာလောက်တာများတယ်တူတယ်တဲ့သိမဟုတ်သိကြောက်တာဒီမှာကိုသိမှကြောက်တာလေနမိတ်ထင်တာဟုတ်ဗျနမိတ်ထင်တော့ပါပဲမြင်ပြီးမဟုတ်တာလုပ်ခဲ့တဲ့ပုဂ္ဂိုလ်တရားဟုတ်တာပေါ်တဲ့အကြောင်းမရှိဘူးတချို့ပြောနေတယ်ပေါ့နော်ဘယ်တော့ပဲဘဝမှာဆုပ်ခဲ့တေခါနေကောင်းတာများပေါ်ရင်ကောင်းတဲ့ဘုံရောက်မှာပေါ့ပေါ်မပေါ်စမ်းကြည့်လေကလုတ်တိုက်ရင်ဘာထွက်လာလဲဖျားထွက်တာနည်းနည်းကာယထွက်တာအများအဲ့ဒါမျိုးတေခါနေကြရင်လာမဲ့ကံကိစ္စကိုပြောပြအောင်ဒါဆိုရင်မောဟအာရိကတော့တပတ်ဩဒိသသိတဲ့နာမသိဘူးပြီးတော့ကိုယ်တမုံထံပန်းဝင်ခြင်းဒီမဆိုင်နဲ့လှုပ်ချင်တာလှုပ်တဲ့ပုံကိုယ်တွေကဘာဖြစ်လို့စိတ်ဆံဖြစ်နေဘာဖြစ်လို့ trace ဆံကိုခေါ်တာလဲမေတောအိစာအဲ့ဒီ၃ချက်ရှိလို့သူကဟော trace ဆံတီအိစာတီ၃ခုနော်မေထုံရဲ့အိတာရဲ့စာရရဲ့ပါဟောတီအဲ့ဒါပဲလှုပ်ချင်တယ်လို့အိစာအဲကြောင့်မို့စားမယ်ဟေးငွေကြီးစူးစားကြလေအဲ့ဒါပဲဒါမေထုံမေတ္တာပြီးဝဲတာအဲ့ဒါပါမေထုံငယ်နော်မေထုံပြီးဝဲဆိုစကားရိုင်းလို့ထင်တယ်မဟုတ်ဘူးနော်ဒီမှာဥစ္စာကဘေးမှာတရားကိုသင်တာဖြစ်တယ်လို့လည်းဘာမှရိုင်းစရာမရှိဘူးဥစ္စာမေထုံကြည့်ပြောတာမဟုတ်ဘူးမေထုံငယ်အဲ့ဒါငွေကြီးစူးပြီးတော့လေအစားကြတော့ကြတာဝိသားလေးဘလူးဝင်တာလေးဆိုပြီးတယ်ဘယ်သူမှစင်ချင်းမစားဘူးအာဟာဒီပတိကူလာတင်စားတဲ့အစားတော့ဒီညွန်စရာပါလားအနိစ္စပါလားဒုက္ခပါလားဘယ်သူမှမထင်ဘူးစားလို့ကောင်းတာငါမလို့မေထုံပြီးဝဲနေကြပြီးတော့ပြန်ဘိုက်တင်းလာပြီးစားပြီးဘိုက်တင်းအိပ်ပြီးတော့တာပြစားပြီးအိပ်ပြီးစားဖို့တော့ဘာရှာနေတာလေအဲ့ဒါဘူးနဲ့မတူဘူးတဲ့အဲ့တော့ပြိဿံဖြစ်မယ်တဲ့အဲ့ဒါကိုပြန်ကြည့်လောဘရဲ့လုံလောက်လိုက်ပြီးတော့လောဘတိုင်းကျူးလွန်မယ်ဆိုရင်လောဘကျူပြီးမယ်ဒေါသလုံနဲ့လိုက်ပြီးတော့ဒေါသလုံနဲ့လုပ်မယ်ဆိုရင်ဒေါသကျူပြီးမယ်အခုမောဟလုံလိုက်အဲ့ဒါကိုပြန်ကြည့်လောဘလိုလိုက်တာမှန်ပေမဲ့မောဟလိုလိုက်တာများနေတယ်အခုသိတာလေလောဘဆိုမတရားလို့မကောင်းပါဘူးလေလို့သိပေမဲ့အခုကြည့်ပြဿနာဖြစ်တယ်ပြီးတော့နံပါတ်2တဲ့အတိညာခိုင်မိုင်းဟုတ်တယ်လေပြဿနာကြည့်လေပြဿနာမကောင်းဘူးကာလမတိုင်းတော့ဘုရားလောင်းမှမပြောနဲ့ဘုရားလောင်းဘရောမှပြောနေဘုရားလောင်းသူ့အကန့်လိုက်ထားတယ်သူကဝိကျင့်များလို့အတိအကျထိုင်မင်းဒါကြောင့်မို့သူ့သင်္ကေတပေးထားတာလည်းမသိတယ်လာအဲ့လိုပဲသိတယ်ကိုယ်ထိုင်သူစကားပြောကြည့်အေးကိုမင်းစားနေပြီလားမင်းကမရှိတဲ့ချိန်မှာမင်းကတတိယလားဒီကုမဆိုင်ကိုရှားထွက်ပြီးမောပြနေတယ်အတိအကျမှမရှိတာဒီတိုင်းပဲလူတွေကိုလေဘာသာကောင်းမှဖြစ်တဲ့ဘုန်းကြီးတွေကပြောတယ်တကားကုသနာကုသိုလ်တရားပုံများလေအကုသိုလ်များနေတယ်ဆိုအပဲကြမယ်နော်သူနဲ့ဆိုင်တယ်လောက်နေတာထောက်တော့အာနာပြန်ပြောရတာတော့အဲ့ကြောင့်ဘုရားဝါဒမှာရှိနေတယ်ပြီးတော့မှသင်ကြည့်ပါဒါဆိုရင်ကြောက်စရာကောင်းမနေဘူးလားမေးမပူနေသိမကြောက်နဲ့ယောဂဖြစ်စေနိုင်တဲ့အကြောင်းတရားအမှုဆိုပြောတယ်တကယ်လို့ယောဂဖြစ်ခဲ့မယ်ဆိုဘယ်လိုကုမလဲယောဂမဖြစ်အောင်ဘယ်လိုနေမလဲခါပြောပြပါမပူနဲ့အဲ့တော့လုံးဝမပူနဲ့ဒါအာကုသိုလ်နေနေလို့အာကုသိုလ်ရဲ့အကျိုးပေးတွေကိုပြောပြတာဒါဆိုရင်တူကိုပဲအာကုသိုလ်မဖြစ်ချင်ဘူးအာကုသိုလ်လည်းမလုပ်ချင်ဘူးအဲ့အာကုသိုလ်လုပ်နေမိတယ်အဲ့ဒါဘာကြောင့်လဲအဲ့ဒါလက်ကညာအောင်ပြောပြမယ်အမှောင်ကြားစေတဲ့အရာလေးကိုပြောပြမယ်အမှောင်ကြားစေတဲ့အရာ၄မျိုးရှိတယ်အဲ့ဒါလူတွေကမေထုံမီဝဲမှန်းမသိဘူးတဲ့မှန်မသိဘူးကိုတမောထားမှမသိတယ်လို့ပေါင်းနေယူဆိုင်မှမသိဘူးတဲ့လူတွေကလှုပ်ချင်တော့ခေါ်ဒါမဲ့မလှုပ်ချင်ပြီမဲ့လှုပ်နေမိတာပါအဲ့ဒါဘာကြောင့်လဲဆိုတော့အမှောင်ကြားစေတဲ့အရာ၄မျိုးရှိတယ်အဲ့ဒီ၄မျိုးကိုယူဆိုင်ပြီးအမှောင်တဲ့ကထွက်လို့ရတယ်ဟုတ်ပြီနော်အဲ့ဒါလက်ကမှသိမှာအခုအတူတူဟစ်ပြတာဘာဖြစ်လို့လူတွေကမေထုံနဲ့ပတ်သက်ပြီးတော့အာရုံခံစားနေတဲ့စိတ်ပဲ
ရှိကြတာလေအခုစီးပွားရေးကြီးပွားရှာတယ်တိုင်းသမီးတွေးတယ်အဲ့တိုင်းသမီးကိုကိုယ်အမွေပိတ်ကိုတယ်တွေ့တာမဟုတ်ဘူးသားသမီးနဲ့ပြောပါခြင်းနဲ့ပွားခြင်းနဲ့လာခြင်းနဲ့ vacation တို့တော့ပေါ်လေပွားကြမလားအဲ့ဒါအမေတော့ခံစားတာပဲလေရူပံဖြစ်ပြီးမဲ့တာတော်ဖြစ်ပြီးမဲ့ခန္ဓာဖြစ်ပြီးမဲ့ရတော်ဖြစ်ပြီးမဲ့ပေါ်တော်ဖြစ်မဲ့ဆိုတော့ beach သွားတယ်ဆိုအောင်ဆိုပင်လယ်ပြင်ကိုသူကြည့်ခြင်းနဲ့လေဒါဆိုရင်ရူပံကိုခံစားခြင်းလားပြီးတော့ပင်လယ်တန်လေးကြားရတယ်လည်းမလေးလွမ်းလို့ဆွေးတယ်လို့ဒါတနာကိုခံစားတာလေပြီးတော့ပင်လယ်ငွေလို့ရှူရတော့ fresh air မှာလောက်ဒါဆိုကြတော့ခံစားရောပြီးတော့ပင်လယ်စားစရာ seafood စားတော့လေတိတ်ကောင်းတဲ့လက်ဆက်ဒါကြတော့ရသရပြီးတော့အနာဘောယူမယ်ဟိုဆိုနေဘောပြီးတော့ရေကူးမယ်ဘာအဲ့ဒါဟောချက်ပါရုံအဲ့ဒါအားလုံးတွေဘာလို့လဲပတ်စံရှာအဲ့တော့လူတော်များကြော်ဖို့ပေါ့ဖို့အတွက်ပတ်စံရှာတာမဟုတ်လို့မေချုံလူရတာနဲ့တူတဲ့အတွက်လူနဲ့မတူဘူးတဲ့တရိษံနဲ့တူတယ်တရိษံဖြစ်တယ်လို့ပြောတာမဟုတ်ဘူးเนาะတရိษံနဲ့တူတယ်တဲ့ဒါဆိုသိရင်မဖြစ်မယ်အင်ပြောင်းတယ်ဒါကြောင့်မို့ဖျားလောင်းတွေရဲ့စီဝါရှာမှုနဲ့တာမန်ပုဂ္ဂိုလ်တွေစီဝါရှာမှုတူဖျားလောင်းစီဝါရှာတာတိဒါနသူများကိုပေးကမ်းနေတာပေါ့နှစ်စာကအဲ့ဒီတရားအလုံးဆုံးလို့ပြီးတော့ကိလေသာကင်းဖို့ကွာလေးပြန်ဒါပေမဲ့မရှိဘဲနဲ့ဆုံးလို့မရဘူးလေအဲ့တော့ပရမရှာပြီးမှဆုံးရတယ်လူရဲ့လိုမဟုတ်ဘူးမရှိလို့ရှာပြီးရင်သုံးဆွဲဆုံးပြတာမဟုတ်ဘူးအဲ့ဒါကွာသွားတာဟုတ်ပြီနော်အဲ့ကြောင့်ဦးဇင်းတို့ဘောကြတဲ့ခါမှာပေါ့နော်မှားတယ်မှာမရှိအောင်မှန်တဲ့အမှန်သိရအောင်ကောင်းတဲ့အကျင့်ကိုကျင့်မှန်အောင်ဗုဒ္ဓဝါဒကအော်ထားတဲ့သင်ပေးတဲ့အဘိဓမ္မာကိုလေ့လာကြည့်ပါနားအောင်ကြည့်ပါကျင့်သုံးကြည့်ပါအရှုံးရှိပါအခုပြောတဲ့ချက်မှာဒါလေးကိုဆောင်တဲ့အတွက်ရူပသနာကရတာပေါ်တာပါလဲဆိုတော့အာယုံနောက်ကိုနှိမ့်ဆက်ပဲနေတဲ့အတွက်ပိုက်ဆံဆုံးရှုံးပါလူပင်မတတာတဲ့ငွေကုန်ကြီးကြတက်တာတဲ့အဲဆိုရင် you are rich ဒါချမ်းသာပါပဲဘာဖြစ်လို့ဆင်းတာလဲအာယုံနောက်ကိုလိုက်စားပြီးတော့မေထုံမြွေနေလို့ဆင်းရတာအဲ့တော့ကာမဒုက္ခံလိကယောဂဆင်းရဲတဲ့ချက်တော့မဟုတ်ဘူးအဲ့ဒါဆိုတော့ဘုရားဝါဒမှာရှိနေတဲ့မောဟရဲ့အကြောင်းကိုသိဖို့သိလိုရတယ်နော်အဲ့ကြောင့်တရားချစ်ခင်တော်စင်များအနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာပေါ့နော်သိသိနာသိပြီးတော့ကိုယ်ကိုတန်ဖိုးထားရင်ပေါင်းကျင်ကျူးဆက်ပြီးတော့လုပ်သိနာကိုလုပ်ပြီးတော့ဘဝဖြတ်သန်းကြပါလုပ်ချင်တာလုပ်ပြီးတော့ဘဝမဖြတ်သန်းပါနဲ့လုပ်ချင်တာလုပ်ပြီးဖြတ်သန်းရင်စိတ်ဆန်နဲ့တူတာမဟုတ်တော့မေထုံမီအိက္ဆာဆိုတဲ့အချက်၃ချက်ကိုသာတန်ဖိုးထားတဲ့လူကြောင့်မဖြစ်စေပဲနဲ့လူနဲ့နိဗ္ဗာန်ဆိုတဲ့ချမ်းသာတောင်းမှုကိုတန်ဖိုးထားတော့ဘောဖြတ်သန်းနိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနံစိရံဒိဋ္ဌတုဗုဒ္ဓသာသနံစိရံဒိဋ္ဌတုဗုဒ္ဓသာသနံစိရံဒိဋ္ဌတုသာဓုသာဓုသာဓု